အကားလုံးပဲသင်္တန်းစတင်နိုင်အောင်သင်္တန်းစတင်ခဲ့မှာဘုရားရဲ့ပတ်ရှင်ပြည့်တဲ့ဘုရားရှင်အားနမောတတ္တသုံးချင်ရုပ်ဆိုပြီးတော့ရှိခိုးပူဇော်ဖုံးမြော်မှန်လျှောက်ကြောအကြပါစို့နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံအနန္တသင်္ကန်းသားများအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်တလပိုင်း30ရက်သူတို့ပဋ္ဌာန်းဟေတုပစ္စည်းမှာဒီနေ့ဟေတုပစ္စည်းပြီးပါမလားဆိုနော်ဧတုပစ္စည်းတို့ကြားနေပြီဧတုပစ္စည်းမှာပေါ့နော်အာဒောတာဟိတ်ဒါမနေ့ကစတင်နေပေါ့နော်အာဒောတာဟိတ်ဒောတာမဟုတ်ဘူးဆိုတဲ့သဘောမေတ္တာသမောတိခန္ဓာသမောခွင့်လွှင့်အဲ့လိုအာဒောတာကိုပုံဖော်တဲ့နေရာမှာဦးဇင်းတော်ကအလေးချင်းอ่ะအစင်ပြီးတစင်ပြီးတစင်ပေါ့နော်အစင်စင်ပြောင်းပြီးတော့လေချင်းယူရတယ်မနေ့ကပြောတဲ့တည်းမှာဆိုတော့ငါးပါးသီလလေးကိုပြောထားသေးတယ်ငါးပါးသီလမေတ္တာရှိတဲ့ပုဂ္ဂိုလ်ဟာသီခံနိုင်တယ်ခွင့်လွှတ်နိုင်တယ်ဘုရားသီခံစရာအများရှိသေးတယ်ဗျနိဗ္ဗာန်မရောက်မချင်းသီခံမဲ့အရာတွေရှိသေးတယ်ဒါပေမဲ့အာတောတတ္တိကောင်းမှသာသီခံအားများတာဒေါသတတိအကောင်းတိမခံနိုင်ဘူးအခုအစင်းတို့တစ်စင်းနေသွားမယ်သီလမှာအနည်းဆုံးက5ပါးသီလပေါ့နော်ဒီ5ပါးသီလကိုရှောင်ကျင်ပြီးလူကဒီတိုင်းမထိုင်ပါနဲ့ထိုင်နေလို့မရပါဘူးလူရဲ့လူဖြစ်လာပြီးတောင်းဝန်တွေဝတရားတွေရှိတယ်စာအိတ်ကာမ3ခုတည်းကိုခံစားဖို့တည်းဘဝတည်းဝင်လာတာမဟုတ်ဘူးကံကကိုယ့်ကိုစမ်းသပ်ခွင့်ပေးလိုက်တယ်မင်းလူပြေသွားမင်းဘလို့နေလို့ဆိုတာကြည်ကျင်တယ်မင်းလူလူနေရင်လူပြန်ဖြစ်မယ်လူထက်အစင်တက်မြင်ရင်နတ်ဖြစ်ခွင့်ပေးမယ်ဒီတက်ကိုစင်တက်မြင်ရင်ပြမဖြစ်ခွင့်ပေးမယ်ဒါပေမဲ့အစင်တက်မရှိတော့မစင်တော့ခဲ့ကို့ခွင့်ပေးတာပဲဒါပေမဲ့လူတွေကပေါ့နော်ကံကိုမမြင်ရတဲ့အတွက်ကံခွင့်ပေးတာကိုကမသိပြန်ဘူးကံခွင့်ပေးတာကိုအမေရဆုပ်ကန်ထားလိုက်ဥစ္စာကံကောင်းတာလေကံခွင့်ပေးတာကိုလည်းသိခွင့်ရတယ်လို့ကံကိုကွန်လဲစူးစားခွင့်ရနိုင်ပြန်တယ်ဒီလိုမျိုးခွင်းရည်အများရှိတာတော့မဟုတ်ဆင်းမသိဘူးဆင်းလို့ဆင်းတော့ညံ့တာပဲအပေါ်တက်တာနဲ့အောက်ကျတာခွင်းရည်ရတာနဲ့ခွင်းရည်ဆုံးရှုံးတာပဲပွာတာလေအဲကြောင့်လူတယောက်ကလေတဖြည်းဖြည်းနဲ့ကျင့်သုံးတဲ့ခါမှာပေါ့အနှစ်သာရရှိအောင်သို့မဟုတ်အမြင့်ဆွဲအောင်ကြိုးစားတဲ့ခါမှာပစ္စည်းဥစ္စာတွေကအနှစ်ထုတ်ခြင်းနဲ့ဆိုရင်တာနာလောရတယ်ခန္ဓာတွေကအနှစ်ထုတ်ခြင်းနဲ့ဆိုရင်အာရောဒသီလစောင့်တရားတယ်ဒီလားဆောက်တည်တဲ့ကမှာရှောင်သီလားပြေစုံုံနဲ့ပြေစုံတယ်လို့ပြောလို့မရသေးဘူးလူတွေမှာ duties and obligation ခေါ်တာပေါ့နော်တာဝန်တွေဟောတရားရှိသေးတယ်ဒီစကားကိုဦးဇင်းလို့ပြောတာမဟုတ်ဘူးဘုရားကိုယ်တိုင်ပြောခဲ့တာသူရဲ့သားတော်ကိုပြောတာတာဝန်ဟောတရားဟောတရားပဲဆံပေးတာမဟုတ်ဘူးတာဝန်ကပဲဆံပေးတာဒီတော့ဝါဥစဉ်တို့အချိန်ကန့်တန့်ချက်တခုရှိလိမ့်မယ်။သူပေးတယ်50သို့မဟုတ်60အသက်60နားတော့
ဒါဆိုရင်ကိုယ်ကနေတော့ဝန်ထမ်းတစ်ယောက်ဖြစ်တယ်ဆိုပါစို့ဝန်ထမ်းဖြစ်ရင်ဝန်ထမ်းကောင်းတစ်ယောက်ဖြစ်အောင်လုပ်ကိုလိုပါတယ်အဲ့တော့ပုံဖော်တဲ့အနေနဲ့ဘာလာလဲဆိုရင်ဘာဆိုင်နာအလုပ်ကိုလည်းလေးလေးစားစားလုပ်ဖို့လိုတယ်လို့အဲ့ဒီဌာနမှာရှိတဲ့လူအလုံးကိုလည်းလေးစားတာကိုလိုပါတယ်ဒါသည်သူရဲ့တောင်းဝန်ပဲဒါပေမဲ့လူတွေကတောင်းဝန်နဲ့အာဏာကိုကွဲပုံမရဘူးအာဏာဆိုတာကလက်ခွတ် education ခေါ်တယ်ပညာမတတ်တဲ့လူရတာအာနာသုံးတာဟိုလုလိုက်တရားလုလိုက်ဟိုလုတရားလုလိုက်ပရောမအမှန်နိုင်ဘူးကဘာမာလီအာနာသုံးခဲ့တဲ့လူဘောက်မနေတော့ဘူးအဲ့ညာပြောရင်ပြောနေဦးမှာရှင်ပြန်ပြောတော့အာရောသာနဲ့နာတော့တော့လိုက်လာတယ်မဆိုင်ဘူးစာသင်တာဦးဇင်းတို့စာသင်တာအမြဲတမ်းသတိထားတယ်ကြောက်တယ်ဗျသင်နဲ့သင်ပြရသေးတယ်အာဟုသွဲဖြစ်သေးတယ်ဝိုးလေးပေါင်းအဲမလုပဲနဲ့အဲ့ဒီမှာပေါင်းတော့ကြည်ပြီးသိတာလေဆိုတော့ရှင်းစုလေပန်းရှင်းစုလေပန်းလေဘသူ့ကိုမှစော်ကားချင်တာမဟုတ်ဘူးဒါပေမဲ့စော်ကားသလိုဖြစ်သွားတာညာပြင်းတဲ့လူတွေပေါ်လာပြီးဆိုရင်လေတစ်ခါစော်ကားနှစ်ခါစော်ကားမရရင်လေအာရောသာဒေါသဖြစ်လာတတ်တယ်ဒေါသတည်ခြင်းမှမမဟုတ်ဘူးဆိုရင်တော့မှပြည့်ရပြုတ်တဲ့ဖြစ်မျိုးတွေကြုံတတ်တယ်အဲ့ဒါကဲရတယ်လို့ခေါ်တာအဲ့ဆိုကိုလို့တဲ့လို့တောင်းဝန်မချေဘူးတောင်းမကျင်း you fail ရှုံးတယ်ရှုံးတဲ့ပုဂ္ဂိုလ်အောက်ဆင်းရတာပဲအဲ့ကြောင့်ပြောခဲ့ပြီးသားငါးပါးတိလစာရတဲ့တိလကသူ့နာမည်ပေးတာလဲပါတီမောက်ခတန်ဝရအပေကလွတ်အောင်လုပ်ပေးတာအပေကလွတ်အောင်လုပ်ပေးုံနဲ့ဒီနိဗ္ဗာန်ရောက်မယ်သူမပြောဘူးနော်နောက်ထပ်လာတဲ့တိလတွေကအိန္ဒိယတန်ဝရတိလပေစယတန်တိလတိလအာဇီဝပရိသုရတိလတဖြည်းဖြည်းနဲ့ကျင့်တော့မှာအဲ့ဆိုဦးဇင်းတို့ကိုကြည့်လိုက်တာဝန်အာနာမတုံးဒါပြင်မင်းတာဝန်ကိုတော့ရေရေကြီးယူရတယ်ဒါပေမဲ့တတန်းကိုနဲ့ကုံတဲ့ကာလတို့တဲ့ကာလမှာပေါ့နော်တာဝန်နဲ့ကင်းမဲ့လာတယ်ဒါကိုအလေးအချင်းလို့သူမထင်ဘူးတနည်းအားဖြင့်လူသားသိမ့်မဆန်တော့ဌာနမှာဆိုလည်းပဲ robotic စိတ်ဥဆန်လာတယ်ပြေးလို့ယူတယ်လောလောရတယ်ဒါလောက်ပဲအဲ့လိုမလုပ်ရဘူးအာဒောသာမေတ္တာပါတယ်။ဘာကြောင့်လဲ။အလုရှင်နဲ့အလုသမား။အလုသမားကြောင့်အလုရှင်ကြည်ပွားတယ်လို့အလုရှင်ကြောင့်အလုသမားအလုရတယ်။ဒါကိုပါခေါ် mutual respect ခေါ်တယ်။အပါစာနာ။ဒါပေမဲ့လေတတိယ order ဟုတ်တယ်။သူ့မှာ open ခွင့်ရှိလို့ order တယ်။ကိစ္စမရှိ over စီ။အဲ့ဒီစကားတခွန် order လိုက်အောင်လဲလက်ခရောသွားတာမဟုတ်ဘူးလေ။ကိုယ့်ရဲ့မိသားစုကိုသူတောင်းယူထားတာလေအဲ့လိုတော့မြင်ဖို့လိုတယ်ဗျငါအလုပ်လုပ်တယ်ပတ်စံရတယ်မိဘတွေကိုထောက်ပံ့ခွင့်ရှိတယ်အမလေးကျေးဇူးတင်ဖို့ကောင်းလိုက်တာမိဘကြတော့ဟိုတရားပဲပြန်ရောက်သွားတာဟိုတရားကတည်တဲ့ ठी တောင်းဝကရက်တဲ့ ठी အဲ့ဆိုတော့ကိုယ့်လုပ်ကိုလုပ်တဲ့ခါမှာပေါ့နော်ပါစံနာပါဖို့လိုတယ်လို့ဝေယဝေစာဝေယဝေစာကိုယ်ရွေးစားရဲ့ဒိဗေကကိုယ်တိုင်ဝင်လောရတာလေလက်ညှိုးထုတ်ပြီးခိုင်းဖို့တသက်မဟုတ်ဘူးလက်ညှိုးထုတ်ခိုင်းဖို့သူခေါ်ရတာမဟုတ်ဘူးလောက်တက်အောင်ဖင်ပေးဖို့သူခေါ်ရတာမန်နေဂျာဆိုတဲ့ဒီတိုင်းပဲလေအရာအလုံးကိုစီမံခန့်ခွဲပေးတာလေမင်းလက်ညှိုးထုတ်တာတသက်မှမလုပ်ချင်ဘူးပုံစံချအောင်ခိုင်းတက်ရမယ်အဲ့လိုခိုင်းတဲ့ခါမှာပါစံတာလေးစားရမယ်ဒါကြောင့်မို့မလုံနဲ့ဆိုတဲ့အရာကိုလည်းပဲလေးလေးစားစားရှောင်ကျင်းဖို့လိုတယ်လို့လောရမယ်ဆိုတဲ့အရာကိုလည်းပဲလေးလေးစားစားလုပ်ဖို့လိုတယ်။အဲ့ဒါမှအာဒောသာမေတ္တာပါတယ်လို့ပြောတာ။တိခန်တယ်ခွင်းလွန်တယ်နားလည်ပြီးတယ်ပြောလို့ရမှာပေါ့။လူတွေကလူတောင်ဝန်မကြည့်တဲ့လူအများကြီး။နောက်ထပ်လာမယ်ဟိုတရားဟိုတရားရှောင်လို့မရဘူးနော်။တည်တဲ့ထိပဲ။ဆိုပါစို့အမေရဲ့အဖေဖြစ်ပြီဆိုရင်တည်ကြပြီအမေအဖေဆိုနာမည်ရတာနဲ့သာသမီရှိတော့ပဲ။အဲ့ဒါမျိုးမရှိရင်အမေပေးစွမ်းနာမယ်မရနိုင်ဘူး။ယောက်ျားယောက်ျားပဲမိန်းမမိန်းမပဲ။အဲ့ဒီနှစ်ယောက်ပေါင်းတာကိုဇနီးမောင်နှံခေစကားပြောဆိုရင်လင်မယားပေါ့။ဒီတဲ့ဘိုးကြီးစကားပုံမလာဘူး။ဘာဖြစ်လို့ဟိုတရားပြေးဆောင်ဖြေးစရာမလိုသေးဘူး။ဒါပေမဲ့လင်ရဲ့မယားရဲ့လို့နှစ်ယောက်ပေါင်းတဲ့ခါမှာအထက်လာတယ်။ဟိုတရားလင်ဟိုတရားမယားဟိုတရား။နောက်ထပ်လာဦးမှာကလေးမွေးရင်မိဘဟိုတရားဆရာပြင်းဆရာဝတ္တရားတပည့်ပြင်းတပည့်ဝတ္တရား
အလုံးသမားဆိုရင်အလုံးသမားဝတ်တရားအလုံးရှင်ဆိုအလုံးရှင်ဝတ်တရားတောင်ဝန်နဲ့မလူသေးဘူးဝတ်တရားဆိုရှိသေးတယ်ဝတ်တရားကရှောင်းလို့မရဘူးတောင်ဝန်ကလေအချိန်ကန့်သတ်ပေးထားတယ်ပြုံစင်းခုနဲ့မဆိုင်တော့ဒါပေမဲ့ဝတ်တရားကတော့အဲ့လိုလုံးမရဘူးတွေ့တဲ့နေရာတိုင်းမှာဒါအလုံးရှင်မဟုတ်ဘူးတတိယလေးပေးစရာမလိုအဲ့မရဘူးလေးပေးဖို့ပြရမယ်ဟုတ်ပြီနော်ဒါကြောင့်မို့ဝတ်တရားကိုဖျားရှင်ကမင်္ဂလာတော့မှအများကြီးဟောထားတယ်မတပိတုဥပဒနာပௌဒ္ဒရသနင်္ဂောပြီးတော့ညတကသင်္ဃမိဘနဲ့ပတ်သက်တာဆရာနဲ့ပတ်သက်တာသာသမီနဲ့ပတ်သက်တာပြီးတော့လေညတကသင်္ဃအမျိုးတူတူနဲ့ပတ်သက်တာဒါပေမဲ့ကိုကနေတော့တဖြည်းဖြည်းနဲ့ချက်ထုတ်တဲ့အခါမှာမနိုင်ရင်တော့ချက်လို့မရသေးဘူးပေါ့နော်ဒါကြောင့်အနိကဆုံးအမိဘသမုတ်သာသမီဒုတိယကဆရာသမုတ်တပည့်ဒါကင်းလို့မရဘူးဆွေမျိုးကခကင်းင်းနေလို့ရသေးတယ်။နောက်ထပ်ဒီလူတွေပုံမှာတောင်းဝန်ဝတ်တရားတွေပြည့်စုံလာပြီဆိုရင်ကိုယ်နဲ့အနည်းဆုံးဖြစ်တဲ့ဆွေမျိုး။ဒါကြတော့အမျိုးတော်ပေါ့နော်။ဆွေမျိုးပုံမှာတောင်းဝန်ကျေသွားပြီထင်ရင်နောက်ထပ်အမျိုးတူပဲပြန်လိုက်ရတယ်။ဒါမျိုးဆိုတော့အဲ့လိုမလိုက်ဘူး။အဲ့လိုမလိုက်တဲ့တော့အချိုတရားရတဲ့ခါမှာတတိယအဲ့လိုမကောင်းဘူး။အဲ့တော့ကိုယ့်ကိုရှိတဲ့လူအလုံးကိုပြန်မှမပြုတ်ဘူး။ဘာဖြစ်လို့လဲ။ကိုယ်ကတင်းတင်းကြပ်ကြပ်ပဲတောင်းဝန်ကြည့်ခဲ့တယ်ဝတ္တရားကြည့်ခဲ့တာလေအဲ့တော့လို့ဆိုရင်ရှင်းမနေတော့ဘူးဗျာကိုကိုပြန်လေ့လာပါအဲ့ပြီးတော့မှမှာလို့ဆိုရင်ရှင်းပေးတယ်တည်တည်ကြာကြာလေးပေါ့နော်အဲ့ဆိုရင်တောင်းဝန်တွေဝတ္တရားတွေကအပ္ပသနာဥပေဝစာရှောင်ရလဲပဲလေးစားရှောင်ဖို့ဥပဒေချတာလို့သာလို့ရှောင်တယ်ပေါ့အမှိုင်မပြည့်ဘူးပေါ့မပြည့်တော့အဲ့လိုလို့မရဘူးလူရဲ့အမှုရဆိုတာအာတောသာဆိုတဲ့အတိုင်းမေတ္တာပါတဲ့ပုံစံပေါ်ဖို့ပေါ်နေရတယ်အဲ့ကြောင့်တန်သမုဋ္ဌာနာလို့ပါလို့ခေါ်တာဟုတ်တချို့ကမပြည့်ဆိုလို့သာမပြည့်မပြောက်တယ်ကွာ။ဘာဖြစ်တယ်ကွာ။ရင်မကွာတယ်ကွာ။အဲ့လိုရွဲသလိုလိုပဲသလိုဘာတော့မှမလုပ်ရဘူး။အပ္ပသနာ။ဒါဆိုရင်လူရယ်လို့ဖြစ်လာတဲ့ခါမှာအိမ်မှာနေပြီ။တယောက်တည်းနေတာမဟုတ်ဘူးလေ။ယောက်ျားမိန်းမနှစ်ယောက်ပေါင်းနေတယ်။သမောတငယ်ချင်းနေပေါင်းနေတယ်။လူတိုင်းမှာတာဝန်ကိုယ်စီရှိတယ်။ကိုနေတဲ့အိမ်ကိုကိုအမိုးတွေကောက်အမိုးနဲ့လေမိုးလေးကိုကောက်ွယ်ပေးတယ်လေ။သူ့ကိုတန်းရှင်းအောင်လို့ကိုကိုမှတာဝန်ရှိတယ်။အဲ့ဒါဆိုရင်တရားချောရမယ်အကုန်လုံးပါပဲပြောမယ်ဆိုပြီးမှမဟုတ်ပါဘူးနော်အဲ့ကြောင့်ရှောင်းလေးလေးစားရှောင်းဆောင်းလေးလေးစားဆောင်းပါရှောင်းဆောင်းနောက်ခုစလုံးပြည်စုံမှအာရောဒတတိကကောင်းတယ်အခု၅ဘာတိလာပြောတာဘာလို့လဲနည်းပြချင်အောင်ရိုးရိုးဘုန်းဆိုတာ၅ဘာတိလာနဲ့ပဲမနေနဲ့၅ဘာတိလာကလေသမာဓိရဖို့သူတောင်းမယူဘူးအပယ်မချဖို့သူတောင်းမယူတာဒီအာရောဒာရဲ့စွမ်းအင်ကတော့စွမ်းတယ်ဒီအာရောဒာရလေပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်တမေတ္တာနဲ့ပြောလို့ဥပက္ခနဲ့ထည့်မယ်ဆိုရင်တော့တတမစ်တတတာပေါ့နော်ဒါဥပက္ခဒါပေမဲ့အာရောဒာဥပက္ခသူမပြောထားဘူးလေသူမေတ္တာပဲပြောထားတာဟုတ်အဲ့ဘလို့ပြောပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်နဲ့နာမဟုတ်ဘူးအဲ့ဒါတတိကိုမွေးတဲ့အခါမှာပေါ့တတိကောင်းအောင်မွေးပါတော်တယုံလာတယုံပြောတယုံနဲ့တတိကိုအဲ့လောက်လေးနဲ့မမွေးပါနဲ့တကယ်ကိုတတိကောင်းအောင်လုပ်အောင်ဒါမှဟိတုတတိအခု၅ဘုံစင်ပြောင်းမယ်ရှစ်ရှစ်ပြောင်းလိုက်တာနဲ့တောင်းဝန်တွေဘုတ်တရားတွေပုံများလာတယ်ဇာတ်မှန်တယ်လေလူကောင်းဆိုတာကမကောင်းတဲ့လူနဲ့တူမမတူတာမကောင်းတဲ့လူကလောကကြီးကိုလေကလန်တိုက်ပြီးနေလို့ရတယ်အလုံးမလုံးပဲနေလို့ရတယ်လူကောင်းကအဲ့လိုနေလို့မရဘူးကောင်းလားလေလေတောင်းဝန်ဘုတ်တရားများလာလေလေပဲအဲ့ဒါကြောင့်အာရောဒမှာသေခံရမယ်ဆိုတဲ့စကားကလေပြန်ပြောရတာမဟုတ်လာလိုက်မယ်မာစီစီရတော့မြေတမ်းဟောတယ်လေသေခံရင်နိဗ္ဗာန်ရောက်တယ်အဲ့ဒီအဆင့်ကိုရောက်ဖို့တော့ဥစ္စာတစ်ဆင့်တည်းတက်နေတာအဲ့ဒါဥစ္စာလို့အပယ်ကြတဲ့ခြေနီးကနေတော့လွတ်အောင်ကြိုးစားလိုက်ပြီအပယ်ကြရမို့ဘူးတမာတိရအောင်ဒီအာရောဒလေတမာတိလည်းရစေတယ်ကြည့်အောင်အဲ့ဒါဥစ္စာရှင်းပါပြည့်ကြည့်မယ်ရှိပါတိလာရှိပါတိလာမှာဆိုရင်ကြောင်းလဲတော့တာ၅ပါးတဲ့ကတပတ်ကြောင်းတယ်အာပြမစရိယပြမစရိယဆိုမြတ်တဲ့အချင်းအာကမပြမစရိယဆိုမြင်ပြမကပြမပေါ့စရိယအချင်းမြတ်တော်အချင်းအာပြမစရိယကြတော့မမြတ်တဲ့အချင်းဘာဖြစ်လို့မမြန်မှုပြောတာလဲသိမခံလို့ကိုယ်မှာရှိတဲ့စိတ်ကို control မလုပ်နိုင်ဘူး
သိမခံဘူးလူတွေရဲ့စိတ်ထဲမှာပေါ့နော်လူကိုသိခံမှသိခံတယ်ထင်တာမဟုတ်ဘူးအာယုံကိုသိခံတာလည်းသိခံတာပဲအာယုံသိခံရင်တမာတိရတယ်ခန္ဓာမှာဖြစ်တာကိုသိခံရင်နိဗ္ဗာန်ရတယ်လူသိခံရင်အပယ်လွတ်တယ်ချက်တာကိုသိခံအာရောဒါပဲဒီအာရောဒါတတိယတော်တော်ကိုစွမ်းနေတော့ရှော့မတွက်နဲ့ကျေးဇူးရှင်တို့ရဲ့အာမရတာလေမပေါ်နဲ့မပေါ်နဲ့ငါဘာဒီလားလုံနေဆိုတဲ့နဲ့မလုံတော့သေးဘူးတစင်းပြီးတစင်းတက်ကြည့်ရတယ်အခုကျင်လာအမြမဆွေရမမြတ်တဲ့အကျင်းနဲ့ဘာဖြစ်လို့မမြတ်တဲ့အကျင်းလို့ပြောတာလဲတော်စင်လို့ history ပေါ့နော်ပြန်လဲကြည့်တဲ့အခါမှာအပ္ပစနာဝေစနာနဲ့ဖြစ်လိုက်မယ်နော်ဘုရားကအပေမကြကြောင်းကိုဟောတဲ့အခါမှာပေါ့နော်ငါဘာဒီလားထဲမှာကာမေသမိဆာဆာတလုံးထက်ပေါ်တာတွေ့လိမ့်မယ်ကာမေတုမိစ္ဆာသာမတော်အပ်မမအပ်တဲ့နေမနေစမတော်အမမတဲ့မိမနေစနေစဆိုတော့နေလို့ရတဲ့မိမရှိတယ်တရားဝင်ယူဒါပေမဲ့ဒါကိုမြတ်တဲ့အချင်းတို့ဖခင်ကဘာကြောင့်မဟောတာလဲဆိုတော့ဖခင်ကမဟောတာမဟုတ်ဖခင်ကဟောတော့တဲ့မဟုတ်ဘူးလူတွေကိုယ်တိုင်ကသတ်မှတ်ထားတာကဘာဦးကာလမှာဂျမတွေသိပြီးလူပြည်ကိုရောက်လာကြတယ်ဒါကံကုန်းလို့ဆင်းလာတာပေါ့နော်လူတွေလို့ဖြစ်လာတယ်ဒါပေမဲ့အရှိန်ဝါပါသွားတယ်မိထန်ရှင်ဝါနဲ့ပါတဲ့တွေသူကကောင်းကင်မှာပဲပြန်ပြီးတော့ဦးဇင်းတို့ခြေတော့အောက်မှာနင်းစရာမလိုဘူးမြေကြီးမနင်းဘူးကောင်းကင်မှာဒီနေ့သွားတာလေပြီးတော့လေသူကစတဲ့စားပီတိဘက်ကပီတိစားတယ်ပြီးတော့ကောင်းကင်မှာအန်တလက်ကဆိုတာကောင်းကင်မှာသွားတယ်မိဒါရဲ့အပြစ်ပဲပြမပြမြောက်ခင်ကလက်စော်တဲ့လူတယောက်ပေါ့နော်စရိုက်ကစရိုက်ပဲအပြောင်းမှုတရားထိုင်နေလို့သာလက်ကိုချုပ်ထားလို့သာကောင်းတယ်ထင်တာအချင်းကမချုပ်ခဲ့တဲ့လူကလက်ကိုဖြုတ်တာနဲ့မရတော့ဘူးပြမပြရောက်တယ်ချုပ်ထားတာဆင်ုပ်ပြေလို့လူပြပြန်ရောက်လာတော့မရဘူးအော်အနက်ကမှုပါတယ်လေဆိုတော့မြေနဲ့ကိုမှုတယ်ဆိုတော့စားတာကောစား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 နေလေသူပြောတတ်မဟုတ်လေသူများကခေါ်ဟာကောင်းတယ်ဟာလာပါဟာဘင်းနဲ့ဗျာကာမိစန္ဒရာကရူပသဏ္ဍကန္ဓရတ္တဖောထပ်ပါယုံချိုက်တတ်တဲ့လောဘရှိတဲ့တရားလေစမ်းကျင်တာပေါ့အဲ့ဒါဆိုင်းဆိုင်းဆိုင်းနေလေလူရောအောက်ကြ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 လာတာပုံမှန်ပြန်လို့မရတော့ဘူးအဲ့ဒါနဲ့နေထွက်လိုက်ထွက်နောက်ဆုံးသူတို့တတန်းကြီးကအရှိကနေတော့တပြည့်နဲ့ညော့လာတာပဲလေအတင်ချင်းတွေတပြည့်နဲ့ညော့လာတယ်နဲ့တမ်းပေါ်များစွာကြာတဲ့ကာလမှာဒီလိုမျိုးစားတာကြာလာပြီဆိုရင်ရုပ်တွေကကျန်းလာတယ်။ဒါကြောင့်တရားကိုတရားခိုင်တဲ့လူတွေရောကြည့်လိုက်။ခဏခဏစားတဲ့လူရဲ့ရုပ်နဲ့တရားထိုင်တဲ့လူရဲ့ရုပ်ရှင်းကြည့်လိုက်။တရားထိုင်တဲ့လူကအမြဲတမ်းမစားအောင်။နည်းနည်းပဲစားတာ၊ရှော့စားတာ။လာလိုက်မယ်ဝိကလာပေါ်စံတာ။ဒါပေမဲ့သူတို့ရုပ်ကကြီးတယ်။ဘိုးဘိုးကလေပြောမပြောချင်တော့အစာရဲ့ပြဿနာပဲအဲ့ဒါနဲ့လေအစာစားပြီဆိုတော့တပြည့်နဲ့တစင်းပြီးတစင်းပေါ့နော်ပထမကဒီမြူစီအဲ့ဒါမြေလွှာပြီးမှတစ်ခါလွဲချိုးစသည်ဖြင့်စိုင်းစိုင်းနဲ့ဆံပေါ့တလေးဆံစားတဲ့ဆင်ရောက်တဲ့ချိန်မှာအကုန်လုံးဒွာရခေါ်မှာပေါ့နော်လူဝါတုံးကတေးပြီးမြမပြရောက်သွားပြီမဲ့လို့မြမပြကဆင်းလာတဲ့အခါမှာမြမပုံစံတိုင်းပဲရှိသေးတယ်ခန္ဓာရယောက်ျားလာမိမလာမကွဲဘူးဒါပေမဲ့ဘာဝရုပ်ကပါပြီးသားအဲ့မှာထွက်เสียလို့ပြီလေရေတောက်မယ်အစာစားမယ်ဆိုတော့ထွက်เสียရှိတာဟုတ်ထွက်မယ်ဆိုတော့ဗျာလူဘွားတေတော့ကမိမသည်ဒီဘွားပြန်လာတဲ့ခါမှာမိမပြန်ဖြစ်မယ်ယောက်ျားယောက်ျားပြန်ဖြစ်မယ်အဲ့ဒီမှာလေအကုန်လုံးကောင်းမကောင်းကဖြစ်ကုန်တာကောင်းမကောင်းကဖြစ်တော့လူမရာခရှိပြီသားလေတတ်မဲ့တဲ့စိတ်ရှိတော့မြင်တယ်မနေနိုင်ဘူးအဲ့ဒါချစ်ချာကြိုက်ကြပေါ့လေအဲ့ဒါနဲ့လူပြောအိမ်ထောင်ပေါ့နော်အိမ်နဲ့ကာထရတာအစကအိမ်မရှိဘူးတဲ့သူတို့အိမ်နဲ့နေတာမှမဟုတ်တာအဲ့ဒါနဲ့မထင်းနဲ့မသိနဲ့တော့လေယောက်ျားနဲ့မိန်းမယူကြအဲ့ဒါကိုသူတော်ကောင်းတွေကနေပြီးတော့အဲဒါအဓမ္မလို့ခေါ်တယ်ဓမ္မမဟုတ်ဘူးအဓမ္မဒါသဘောမဟုတ်ဘူးဒါမလုံရဘူးအဲ့ဒါနဲ့ဂဲနဲ့ထူတာတဲ့ဂဲနဲ့ထူတော့လေသူတို့ကလူရဲ့ပန်းဝန်းကျင်မှာနေလို့မရတော့ဘူးအဲ့ဒါနဲ့လူနဲ့ဝေးတဲ့နေရာသွားတယ်ဒါပေမဲ့မရှောင်နိုင်ဘူး
မချောင်းနဲ့ဘာဖြစ်လဲအိမ်ကိုထောင်လို့လွှတ်လိုက်တာကားလိုက်တယ်အဲ့ဒါကိုအိမ်ထောင်ကြတယ်လို့ခေါ်တာအိမ်နဲ့နေကြတာအဲ့ဒီကလေးကအာဒမမြတ်တဲ့အခြင်းမဟုတ်ဘူးရုံညံ့တဲ့အခြင်းနဲ့ဒီစကားပဲဖျားဟောမှာမဟုတ်ဘူးတန်းဆိုရှင်များရေယောက်ျားယူလို့မရလားမိမယူလို့မရလားရတာပေါ့မှားလို့မရတာပြောတာမှားလို့မရဘူးမှားရင်တော့သွားမှာယူရင်မသွားဘူးဒါပေမဲ့အာဓမမမြင့်ဘူးနေနေမှာလက်ပဲကဘာဖြစ်လို့လဲသူ့အာယုံကိုသီးမခံတော့ယောက်ျားကမိမမြင်တယ်သီးမခံတော့ဖြစ်တယ်မိမကယောက်ျားမြင်တယ်သီးမခံနိုင်ဖြစ်တယ်သီးခံရတယ်ပြင်မလေးအတော်တော်နားလည်ဖို့မလေးလူတွေကတိခန့်တယ်ဆိုတာကဆဲတာပဲတိခန့်တယ်တဲ့မဟုတ်ဘူးချစ်တတ်တဲ့စိတ်ကိုလည်းတိခန့်ရတယ်ပြင်းမှတ်တတ်တဲ့စိတ်ကိုလည်းပဲတိခန့်ရတယ်အဲ့ဒါမှအတော်တော်ရင်လာပြီးဒူတော့ဘူးတတိကိုတိဖို့အဲ့ဒါမှဟေတုတတိကလေဘဝကိုတန်တမောဌာနာရူပရုပ်ကအကုန်ပြောင်းဖြစ်တာလုံးမတူဘူးဒါကြောင့်မို့နည်းနည်းတိခန့်တဲ့လူမြင်များတိခန့်တဲ့လူလူထဲမှာတောင်မှပေါင်းစံမတူအဲ့ဒါနဲ့စဉ်းစားကြည့်ပေါ့အာဓမ္မဒါကမမြတ်တဲ့ခြင်းအဲ့ဒီအလုံးကမမြတ်တဲ့ခြင်းယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ဟမ်အမားနေမမားနေဆိုတာပါတိနာယူထားရင်လေရှစ်ပါတိနာအဲ့ဒါကြောင့်သူသည်တဲ့အာယုံကိုသိခံရမယ်အဲ့ဒီအာယုံနေနဲ့တွေ့နေတာဒါဆိုရင်ယောက်ျားရှိတဲ့လူမိန်းမရှိလို့ငါပါတိနာရှေ့တတ်နေဘာဖြစ်လို့ကံမေတ္တဆိုတာမှားရတယ်အာယုံကိုသိမခံနိုင်ဘူးအကြောင်းမှားတာအာရမှားတာမဟုတ်အာယုံသိခံရတယ်အဲ့ဒီမိမသူလာဆက်နေလို့လားအဲ့ဒီယောက်ျားသူလာဆက်နေလို့မဆိုင်ဘူးဖြစ်လာတဲ့စိတ်ကိုသိမခံနိုင်တော့ဘာဖြစ်လဲမှားမှန်းပြီးမှားသွားတယ်ဟုတ်ပြီဦးဇင်းကောင်မေတ္တဆရာကပြောတာမဟုတ်လေဘုရားအမြတ်မဆူရဲ့အဲ့ဆိုရှင်ဘုသီလာရောက်ပြီဆိုတာနဲ့ကန့်ချီသီလာရှောင်းသီလာမြင်လာတယ်လို့ရှောင်းသီလာလည်းမြင်လာတယ်အပါဆာရဏလေးလေးစားစားဒီလောက်လေးစားမာဒီလိုက်ယူထားတယ်။အဲကြောင့်မိမနဲ့အိတ်လုံးဖြစ်ဘူး။ယောက်ျားနဲ့အိတ်လုံးမဖြစ်ဘူး။တခဲနဲ့အိတ်လုံးမရောက်ပြောတာမဟုတ်ဘူး။ရတယ်။ဒါပေမဲ့ကိလေသာစိတ်တော်မခေါ်နဲ့။မမြင်ရကိလေသာသူ့အတူငြိမ့်သည်။တခဲစီအိတ်တာဘာမှပြဿနာမတက်ဘူး။ယူရတာရှင်းပါသေးလား။အော်ဘာဖြစ်တာမလို့တူတူအိတ်တာပေါ့။မှားရင်ဘယ်လိုလုပ်မလဲ။ဒီလချိုးတယ်လေ။အဲကြောင့်ရှောင်ဟန်းတယ်။အဲဆိုရင်အပါစာနာဆိုတဲ့တိုင်းသီလကိုလေးစားရင်လိုက်နာရမယ်အဖွဲ8ကျွန်တော်မမြတ်ဘူးအာယုံဖြောက်ဖို့တဲ့နောက်ထပ်လာအောင်မှာနောက်ထပ်လာအောင်မှာဒီအာပြမစရိယကိုအာပိတဲ့အာယုံတွေရှိနေတယ်အဲ့ဒီအာယုံကိုဖြောက်နိုင်အောင်သိခံနိုင်အောင်လေးလေးစားစားနဲ့ရှောင်နိုင်ကြိုးစားအောင်ဒါကြောင့်မို့ကုသိုလ်တစ်ခုလုပ်ပြီးဆိုရင်လေလေစာပြီးရှောင်တတ်မှကုသိုလ်အားကောင်းတာကုသိုလ်ဆက်ကြည့်အောင်ဟုတ်ပြီနော်ဒါငါးပါးတိလနဲ့မှဒါပြောင်းသွားတာတိုးလာတာကြည့်မယ်တိုးလာတာကြည့်မယ်ဆိုတော့ဝီကာလကာလကအချိန်ဝီကမဟုတ်တာစားမချိန်မဟုတ်ဘူးတဲ့အဲ့ဆိုရင်မွန်လွဲလို့သူကတောင်းတယ်ကာလကအချိန်ပဲဝိကလွဲသွားတာအဲ့ဆိုစလို့ကမွန်တဲရှိတယ်မွန်လွဲရှိတယ်ဗုဒ္ဓကနိုင်နဲ့တမတ်ထတာမဟုတ်ဘူးနော်ဆန္ဒနိုင်24နိုင်မှာတမတ်ထတာမဟုတ်ဘူးဒါက AD ခေတ်ကိုရောက်မှာ15ရာစုလောက်ရောက်မှာနိုင်ရီကိုသုံးတာနောက်ပိုင်းမှာ digital ကိုသုံးတာဗမာတွေဗမာတွေเนาะကြောက်တတ်တယ်ပြည်ငံသွားသွားဗမာပြည်အချင်းကြည့်ပြီးတော့လေအေးစနေထူမင်းညင်းညင်းချင်းဖန်ဖန်ဖះပြောတဲ့စကားဝီကာလမွန်လွဲမွန်လွဲဆိုဥစ္စလို့နေရှိတယ်နေရတက်လာပြီနေထွက်လာပြီပေါ့เนาะသိပင်ပင်ဥစ္စလို့စိုက်ထားလိုက်နေကရှေ့ကထွက်ရင်အဲ့သစ်ပင်အရိပ်ကအနောက်ကိုရောက်နေလိမ့်မယ်ဒါဆိုရင်အရုဏဒါစားလို့ရသေးတယ်ဒီချိန်မှာစားလို့ရတယ်တပြုတ်နဲ့နေရာတက်လာပြီမွန်တက်ဆိုတာရှိတယ်အေးပေါ်လေမွန်မွန်ဆိုတာလာသူတို့သုံးတာ
မွန်းတက်ဆိုနေရတစ်ပင်နဲ့တက်တဲ့ဆိုရင်အဲ့ဒီအရိတ်ကဘယ်မှမသွားဘူးတစ်ပင်အရိတ်ကတစ်ပင်အောက်မှာပဲရှိတယ်အဲ့ဒါမွန်းတက်ခေါ်တယ်စားလို့ရသေးတယ်မွန်းလို့သေးဘူးဒါမှမြန်တယ်ဟိုဘက်ကနေကနောက်ဘက်ကနည်းနည်းလေးယွန်းလိုက်တာနဲ့အရိတ်ကရှေ့ဘက်ကိုကပ်ပါလာတာအဲ့ဒါမွန်းလွဲလို့ခေါ်တယ်အဲ့ဒီအချိန်ကစားပြီးမစားတော့ဘူးအဲ့ဆိုစဉ်းစားကြည့်မစားတော့ဘူးဆိုတော့ဗျာဘိုက်ပြဒနာတိခံလူရဲ့တိမခံမှုလေတိမခံပြဿနာအများကြီးရှိတယ်။အဲဟုတ်ပြီ။စနေနေ့24ဦးစံကြည့်မယ်။ဗမာတွေယူဆတယ်ယူဆပေါ့နော်။ဗမာနိုင်ငံသူကပုံတည်ယူထားတယ်။အခုအမေရိကန်မှာဆိုရင်ဒီမှာညဆုံးဟိုမှာမနဲ့အဲဘယ်လိုလုပ်မလဲ။အဲ့ဆိုဒီမှာမစားရတော့ဘူးလား။ဟိုမှာမစားရတော့ဘူးလား။ဘယ်လိုမှမဆိုင်ဘူး။သူ့နိုင်ငံသူ့ခြေနေလာနေရရှိပြီသား။အဲ့ဒီခြေနေနားလည်ဖို့လိုတယ်။ဗမာအဲ့လိုမဟုတ်ဘူး။ဗမာနိုင်ငံခြေနေလာဟိုမှာစနေထိုးပြန်စနေထိုးမှလာမွန်တက်မှလာပြန်စရာမလိုဘူးပြပြီဆိုတော့လေဒေါသဖြစ်လာပြီတဲ့ဘုရားအာရုံသာဖြစ်ဖို့ပြောတာလေဒါကြောင့်မို့အပ္ပသနာလေးလေးစားစားနဲ့ဝေဝေစားလောက်ကန်ကျွေမွေပြုစုတဲ့အခါမှာတိတိကျသိဖို့လိုတယ်ဟုတ်ပြီဘာဖြစ်လို့ဝိကာလညာဇာကိုစားခွင့်မပေးတာလဲစားရောဘာဖြစ်လဲအပယ်မကြဘူးညာဇာစားလို့အပယ်မကြဘူးအပယ်ကျစေတာကငါဘတိလာတဲ့ကတပါးပါပျက်စီးမှလေရှင်းပါသေးတယ်မဟုတ်တိုးလာတယ်ဝိကာလဒါမဲ့ဒါတော့ဘာမလုပ်နဲ့နော်ဒါကာမိတုရဲ့စာသားရဲ့ကိုယ်စလေဘာမလုပ်နဲ့ဒါကြောင့်မရဘူးဒါမဲ့အထက်တက်လာတာမှာဝိကာလရောက်စားစားတယ်အပယ်မကြဘူးဒါမဲ့တမာတိမရတဲ့အတွက်ဘာတော့မှဖြစ်မှာမဖြစ်ဘူးမိမိတဲ့တရားကိုမရနိုင်ဘူးဘာဖြစ်လို့သူဒီအာယုံကိုသိမခံလို့အာယုံသိမခံတဲ့ပုဂ္ဂိုလ်တရားကအာတော့တဟိတ်တတိယအာမကောင်းအာမကောင်းတဲ့ပုဂ္ဂိုလ်တရားconcentrate ခေါ်တယ်တမာတိမတော်မှမရနိုင်ဘူးမတူတော့ဘူးနော်ခုနကအပယ်မကြအောင်နေခဲ့တယ်တမာတိမရှိတဲ့ကိစ္စမရှိဘူးတမာတိနဲ့အပယ်နဲ့ဘာမှမဆိုင်ဘူးလေအပယ်ဆိုတာဒုစရိုင်းပဲဆိုင်တာ哦ဒါပေမဲ့ဘဝတည်ငြိမ်မှုဆိုတာကထောင်ပြင်မှာနေနေထောင်ထဲမှာနေနေတည်ငြိမ်မှုဟာနေရာနဲ့မဆိုင်ဘူးကိုယ်နဲ့ဆိုင်တယ်အဲ့ဆိုရင်အဲ့ဒီတည်ငြိမ်မှုကိုဖြစ်စေတာဘယ်သူလဲဆိုရင်အာယုံတွေကဖြစ်စေတာအဲ့ကြောင့်သမာဓိကိုဖြစ်စီတာကာမစန္ဒရာကလို့တောင်းတယ်။ရူပတတ္တကတ္တရတ္တဖော်ထားပါတယ်။ပြောတာကြပါရှင်းမှပြမှာပါ။ရူပယုံတတ္တယုံကန္တာယုံရတ္တယုံဖော်ထားပါတယ်။ကြည့်အောင်။ဘာယုံဖြစ်သိခံနေပြီထင်တယ်။ဒီဘုံပြတို့တကာတွေကလေဝါရင်းကာလရောက်ပြီဆိုရှစ်ပါးသီလသာယူတာ traditionally ဝါရင်းရောက်ပြီဆိုရင်ဥပုသ္စောင်းမှာရှေ့လူကြီးတွေစောင့်လို့မလုံနေညံမပါတဲ့လို့ဘာတော့မှမလုံနဲ့ဒါမဲ့ဒီမှာအာရောသာပဲပြောသေးတာနော်ညံမို့သေးဘူးညံမို့သေးဘူးတခြားစီညံခဏထားလိုက်သိခံရမယ်တဲ့ဒီမခံနဲ့ဘာလို့မှာအရသာတော့လိုက်မှာပေါ့စားမှလေဝိကာလနဲ့အရသာတွေ့ရဲ့ဟုတ်ပြီစားမယ်ဆိုတဲ့လူတယောက်ကြည့်လိုက်နေနဲ့စားပြီးတာနဲ့ညအတွက်ပြန်တွေးရတာဗျာ။အဒီနေ့ဘာချက်စားရမလဲ။အဲ့ဆိုရင်အချက်ဖို့အတွက်စဉ်းစားရတာအတော့ကိုလှုပ်ရှုပ်တာ။အဲ့ဆိုဘလို့မှသမာဓိမရနိုင်တော့ဘူး။ဘာဖြစ်လို့လဲ။စားမဲ့အာယုံကိုသီးမခံတဲ့တွေတဲ့။သူ့ရဲ့စိတ်ကမတည်ငြိမ်တော့ဘူးတဲ့။ဟုတ်ပြီနော်။အဲ့ဆိုဘာဖြစ်လို့ဝိကာလရှောင်ခိုင်းတာလဲဆိုရင်ညစာစားပြီးအားရှိတယ်ဒါပဲဒီပြဿနာအဲ့ဆိုရင်အပြမစရိယသိခဘုတ်ကို support လုပ်တာကနောက်ထပ်သိခဘုတ်သုံးဖို့ပဲအခုအစားတောင်ကစားလာပြီဆိုဘိုက်ကပြည်လာတဲ့အခါအားရရှိလာပြီဆိုရင်လူကကမကမရှောက်လို့တတ်တယ်အဲ့ဒါကြောင့်အပြမစရိယသိခဘုတ်ယူလိုက်တာ ਨੇ ဝိကာလတန်းဆောင်ညစာမစားနဲ့တော့အဲ့ဆိုရင်နေ့လယ်ကစားပြီးတော့မနေ့လင်းမှာစားမယ်ဆိုတော့အဲ့ဒီချိန်တွင်းမှာသူစီရာပါရုံနဲ့ပတ်လို့တွေးစီရသူ့မှာမရှိတော့ပြန်စမရှိတော့အာရုံတစ်ခုရောသွားပြီလေဒီမနေ့ငါးခုလေးအာရုံကအာရုံတစ်ခုရောသွားပြီတက်တာပြီနောက်ထပ်လောင်းမှာဝိကာလပြီတော့နေစာကေတာဝါဒိတာနော်ကြည့်အောင်တန်ဖြတ်မယ်နော်အထံကိုဒီလိုမျိုးအသိစိတ်တင်တာကပထမဆုံးပဲအရင်ကတော့အဲ့လိုမတင်ဘူးတက်ခုတဲ့လူရှိတယ်အဲ့လိုမတင်ဘူးဒါပေမဲ့နောက်ထပ်ခွင့်ရရနိုင်ပါမလားဆိုတော့သူမှမသိလို့အသိစိတ်တင်မှဖြစ်မှာဆိုပြီးတော့သင်ကိုတင်ပြတော့တာဗျာ။ပ
ြန်ပြီးနားထောင်ကြည့်ဦးဇင်းသင်သင်ခဲ့တဲ့ပဋ္ဌာန်းတွေဒါမျိုးမဟုတ်ဘူးအဲ့ဒါပြောပြီးသားဒီချက်ကိုထူးခြားမှာနော်ကတ်ကြည့်အောင်ဝိကာလပြီးတော့ပါလာလဲဆိုတော့နေစာကိတာဝါဒိတာဝိသုကဒဒနာကာခြင်းတည်ခြင်းတိမုတ်ခြင်းပြီးတော့ဖြည့်ရှုနားထောင်ခြင်းဖြည့်ရှုနားထောင်သဘောပေါက်မယ်ထင်ပါတယ်သမာဓိခေါ်တဲ့စိတ်ကိုထိမ့်မဲ့ဆိုတဲ့လူတယောက်ဟာအာယုံနဲ့လိုက်လို့မရအောင်ဟုတ်ပြီကာမဲတိမဲဆိုမဲ့ဆိုရင်တယောက်နဲ့မဟုတ်ဘူးလေကမ်းမဲဆိုတိပါမဲဆိုလုံးနေတာ ਨੇ ကိုတရားတဲ့မို့ဆိုသူများဟောကွာဆွဲခေါ်တာအဲ့ဆိုရင်ဘာဖြစ်ပြောကိုချစ်တဲ့သူ ਨੇ ကပြီဆိုပြီဆိုရင်စိတ်တွေကရန်လာတာရန်လာပြီဆိုရင်စိတ်ချအပြောင်းမဆွေရတဲ့ကဘုရားပြက်ဖို့နိစ္စသွားတယ်ဆိုလဲမဆိုနဲ့ဆိုလဲမဆိုခိုင်းနဲ့ကိုယ်တိုင်းလည်းမကနဲ့သူများကတာလည်းမကြည့်နဲ့ဘယ်လိုလဲကိုရီးယားကကြည့်မရမရရှိပါဒီနာယူရင် TV ပိတ်ပဲကြည့်တယ်လေငါဘာမှမလုပ်ဘူးမှန်တယ်သူရဲ့မက်ဆီကိုသီးမခံတာမက်ဆီသီးမခံတော့မာသွားကြည့်တာလေရူပါယုံသွားကြည့်တယ်တတရုံနားထောင်တယ် you fail ဘာဖြစ်လို့အပ္ပဆာနာမလေးစားလို့လေးစားမှလိုက်နာမှာဗောမလေးစားရင်မလိုက်နာဘူးလေအပ္ပဆာနာဝေယောစဝေယောစဆိုတာလောက်တာတက်တက်ပြောတာမဟုတ်ဘူးရှောင်းတာလေဝေယောစပဲလိုက်နာတယ်လေအဲ့ဆိုရင် TV ကြည့်ရမလားမကြည့်ရလားကြည့်လိုက်အောင်ရူပါယောတတရောနော်ဝိကာလဘောဇနာကရတာယောပြီးတော့နေစာကိတာဝါဒိတဝိတုကဒသနာကရူပါယောတတရောအဲ့ဒါထက်ထက်မာလာကန္နာဝိလိပနာဒါရဏမန္တနာဥပဒနာဌာနမာလာကန္နာဆိုရပါပြီမာလာကန္နာဝေးသွားမလို့နဲ့ကန္နာပါနေပြီလားကန္နာရှောအာယုံဖြောက်ပြစ်တာဒါနဲ့မလုံတော့ဘူးဒီမှာတဝမ်းကျန်နေတယ်ပြဿနာအဲ့ဆိုဘာလို့မလဲဥစ္စာတဲ့နာပါတဲ့နာထပ်ထက်လိုက်ဥစ္စာတဲ့နာမတဲ့နာပြီးပြီအကုန်အာယုံဟာပါရက်သွားတယ်အာယုံဟာရက်ပြီဆိုရင်ဘာဖြစ်လာလဲသမာဓိရလာတယ်ဘာဖြစ်လို့ထားရက်နေတာသီးခံနိုင်လို့ဒါမလိုက်စားဘူးသီးခံတယ်မအိပ်ဘူးမကြည့်ဘူးဘာဖြစ်လို့အရင်ကကြည့်ကျင်တယ်လေကြည့်ကျင်တဲ့စိတ်ကိုသိခံပြီးတော့ရှောင်တာဒီအာဒေါသလို့ခေါ်ပါတယ်အဲ့ဒါရှင်းပါတိလာပဲဒါဆိုရင်ငါးပါးတိလာရှင်းပါတိလာဘာပေါ်လဲဆိုရင်ငါးပါးတိလာကလေလူတွေကိုခွင်နှုံးတာပစ္စည်းတွေကိုတတ်တရလောက်တာပဲရှိတယ်အာယုံသိခံစရာမလိုဟောရှင်းပါတိလာကျတော့အာယုံသိခံတဲ့အဆင့်ပါလာတဲ့အပ္ပဆာနာဝေဝစာပိုတိကျလာပဲကြစ်လစ်လာအဲ့ကြောင့်တမာတိပူရတယ်သတိထားနော်လုံးဝအားမရဘူးဒုဗမာနိုင်ငံဗမာကြီးတွေပေါ့နော်ငါပါတိလာဘာကြောင့်ယူမှန်းလဲမသိရှင်းပါတိလာဘာကြောင့်ယူမှန်းလဲမသိယူခြင်းကဆွတ်ယူနေကြတာပဲအဲ့ဆိုလက်ထဲမှာရှိတဲ့ပြည်စီသုံးအောင်မသိတော့ဒီတိုင်းကင်ထားတာလေလက်ညောင်းခံပြီးတော့ပရောသနာဘုကောင်လေတတိကိုမွေးမိနေဆိုဆိုမသိဘူးအဲ့ဒါအာဒေါသတတိကိုမွေးတာအဲ့ဆိုရင်မေတ္တာအာကောင်းလာတယ်သီးခံနိုင်လာတယ်သီးခံနိုင်လို့မေတ္တာအကောင်းလာမေတ္တာအကောင်းလို့သီးခံနိုင်တယ်အာယုံကိုသိခံနိုင်လာတဲ့ပုံကိုတရားလူကိုသိခံဖို့ဘာမှမခက်ဘူးလူဆိုတော့မမြင်လဲရတယ်လေမချလဲရတယ်လေဒါပေမဲ့အာယုံတွေကမမြင်ခြင်းမဆိုမျက်စိမိတ်တန်တန်းပေါ်နေတာဖြောက်ပြစ်လာပုံမှာဆိုလို့ဖြောက်တာအဲ့ဆိုရင်ရှင်ပတိလာဒီရှောင်တဲ့နေရာမှာလည်းပဲပုံများလာတယ်လို့ဆောင်တဲ့နေရာမှာလည်းပဲပုံတိကျလာတယ်ဒီလားအာယုံပါနော်ဘာကြောင့်ရှောင်တဲ့ဆိုတာမသိသေးတဲ့ပုံကိုများသိရောပေါ့ယူတာယူနေတာဘလို့နှစ်မျိုးကိုကောင်းတယ်သူတို့နိုင်ငံမှာလေဒီလိုမျိုးမတီးပဲနဲ့သေသွားတယ်လို့မင်းအောင်ရှိပြီလေတရားထိုင်ခဲ့တာပဲလေထိုင်တာမထိုင်တာမဆိုင်ဘူးလေအသိဉာဏ်ပွင့်တာမပွင့်တာဆိုင်တာ哦တရားထိုင်လို့အသိဉာဏ်ပွင့်တော့ပွင့်တာမဟုတ်ဘူးသင်ယူမှအသိဉာဏ်ပွင့်တာသူများတော့မတီးဘူးဗျာဦးစင်းတို့ကတော့ကိုကိုကိုခံယူလာတာတော့ငါအရာရာမှာဘာမှမသိသေးဘူးပြီးတော့ညံလည်းမကောင်းဘူးအရာမှာမသိသေးတယ်လေသိအောင်လုပ်ရမယ်ညံမကောင်းတယ်အောင်ဆိုင်ရမယ်ကိုကိုညံကောင်းတဲ့ထင်ခပ်ပေါ်ပေါ်လောက်တာလေတိတဲ့ထင်တိအောင်မလုပ်တော့ဘူး
အဲ့ကြောင့်တီးတဲ့ထင်းတဲ့ပုံကိုတီးစရာမရှိတော့ဘူးဖျားနဲ့သွားနှိုင်းနေသေးဗျာဖျားလို့ကတော့လေးသိညာတဲ့ကဘာတိတ်ပါရင်ဖြစ်ပြီးမှလေတီးတရားပြောတယ်ဆိုမှအကုန်ပြည့်စုံနေပြီသားကိုဘာမှမသိဘူးအဲ့ကြောင့်ပြောတတ်မလောက်ပါနဲ့လေးလာကြည့်ပါဘုန်းကြီးပြောတယ်ဆိုတဲ့စကားနဲ့မလုံလောက်ဘူးနော်ဒီဝရလည်းဘုန်းကြီးပဲမမားဖို့ပြောတာအဲ့တော့အကျင့်နဲ့ပတ်သက်ပြီးတော့တီချာနဲ့အဖြစ်ကိုပေးနိုင်မှတကယ်ပြောပြောမယ်ဆိုရင်အာရဒဆိုအာရဒဟိတ်တော့မေတ္တာအာတီအောင်လေ့ကျင့်ပေးမှလောဘအာတီအောင်လေ့ကျင့်ပေးလို့မရဘူးလေဘုရားဝါဒဆိုလောဘကိုရှော့ဖို့ပြောတာလေအဲ့ဒါကိုတရားထိုင်တာပရိစိတ်တာဘာဒိဋ္ဌံဝင်တာဘာကြည်ပွားခြင်းလို့ဘေကိတ်တို့အခုကဘာမှချမ်းသာတော့ဘာဒိဋ္ဌံမှမဝင်ဘူးကံကံပဲလေပြီးတော့ကိုကျင်တရားသီလသီလပဲလေသီလရှိရှိမရှိရှိဒါနလောက်ထရင်ဒါနကျို့တော့ခံစားမှာပဲခွေးတွေကြည့်လေတိရစ္ဆာန်ကြည့်လေတချို့ခွေးတွေများလေကိုပိုင်ကျက်လျင်ကိုဝယ်နိုင်တဲ့တထေးစီမှာတော်မွေးတာလေလမ်းပြအခွေးကိုမွေးမလားမမွေးဘူးမြင်တာနဲ့ကိုမချစ်ဘူးကံကမွေးမြူသွားတာကိုကမွေးစရာမလိုကိုကရွေးစရာမလိုကံကရွေးခိုင်းတာတော့ချမ်းသာတယ်ဆိုတဲ့စကားနောက်ကိုသိမ့်မလိုက်ပါနဲ့လွန်မြောက်တယ်ငြိမ်ချမ်းတယ်ဆိုတဲ့စကားနောက်ကိုလိုက်ပေးပါချမ်းသာမှုကလူတရားကိုငြိမ်ချမ်းမှုမပေးနိုင်ဘူးလွန်မြောက်ဆိုဝေကြီးအာဒောတာကငြိမ်ချမ်းမှုကိုပေးတယ်ဘာဖြစ်လို့လဲအာယုန်နေမရှိတော့ဘူးလေအာလောဘကြတာအဲ့လိုမျိုးချမ်းသာမှုကိုပေးတယ်သူအောင်တော့လည်းရတာဒါနလွတ်မယ်ဆိုတော့ဗျာအောင်နောက်လည်းပဲနဲ့ဘယ်နဲ့ဘောဝဲမှာလဲဘလို့ချက်စားမှာလဲဘလို့ချက်ပြီးလူမှာလဲအဲကြောင့်အာလောဘနဲ့အာရောဒာတွဲပြရတယ်ဆိုလိုတာကဒါနနဲ့သီလတွဲပြရတယ်အာရောဒာကသီလအာလောဘကဒါနအဲဆိုတော့ဗျာဒါနကိုသီလနဲ့ထိန်းထားရင်လှုပ်ချင်တာအားလုံးမလှုပ်ဘူးလှုပ်သင့်တာအားလုံးကိုလှုပ်တယ်အလိုဘာရောတာတတွေအဲ့ဒါကိုမှဒွိဟိတ်ခေါ်တယ်နှစ်ခုနှစ်ခုအဲ့ဒါမှလူစစ်စစ်ဖြစ်မှာနတ်စစ်စစ်ဖြစ်မှာဒွိဟိတ်နောက်ထပ်တစ်ခုထက်မဲ့ဆိုရင်လူထက်ကလူဖြစ်လိမ့်မယ်နတ်ထက်ကနတ်ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒါထက်လို့မရသေးဘူးလေပြောလို့မှမပြီးသေးတာ哦ခဲ့တာကလူရဲ့ထုံးစံပေါ့နော်အလိုဘာဟိတ်တစ်ခုတည်းနဲ့ဒါနကိုလုပ်ကြတယ်အာရောဂါဟိတ်မပါဘူးအာယုံနဲ့တိမခံအတွေ့အကြုံလည်းမရှိမိတ္တာလည်းခံနေနေဆိုတော့ကုသိုလ်သွားလို့တခါမှအမြင်နဲ့အာရုံနာမှုနဲ့ဒေါသကြီးပဲဖြစ်နေတာအဲကြောင့်ဘုရားရှင်ကနေပြီးတော့ကုသိုလ်လုပ်တဲ့ခါတိုင်းမှာပေါ့နော်အဓိကသီလပေါ့သီလလုပ်တဲ့ခါတိုင်းမှာဝေချိဝငွေကိုချိကိုဖြည့်ပါလိုက်နာတဲ့အောင်လိုက်နာပါလှုပ်တဲ့အောင်လှုပ်ပါအဲကြောင့်ဘုရားကသူ့ရဲ့သားတော်ပြောတယ်ဘောဒံအပရိပူရင်တော်တိလံနာပရိပူရတိလေဘောဒံဝေကြည်ဝငယ်ကိုဆောင်းစရာမြားကိုအပရိပူရင်တော်မဖြေခဲ့ဘူးဆိုရင်ဥပမာဆိုပါစို့ဗျာအမေကရှစ်ပါးတည်းလာယူတယ်ယောက်ျားလုံးသွားပြန်လာတယ်ကျမရှစ်ပါးတည်းလာယူထားတယ်နော်ရှင်းချင်းရှာစားတော့ကျမနေလက်တည်းမချက်ဘူးဆိုရင်သီလယူရဘူးအမိကလာတယ်အိမ်မမင်းဒီနေ့ဥပုံနေမင်းသီလမယူရဘူးမင်းသီလယူမယ်ဆိုငါတက်ချက်တာပြဿနာတက်ပြီအိမ်မတင်ပြတ်မှာတက်ပြီငါသီလယူရတယ်ဆိုတဲ့စကားနဲ့ဟိုတရပြက်ကွက်ကွက်မရှိဘူးအငါရှိပါသီလယူထားတယ်ဖျားပြီရှိကိုနေမယ်ခြေတာမတော့ပြောအဲ့စကားအောင်ခြေတာမတော့မရဘူးလုံးဆက်ရှိတာလုံးရမယ်တမစီလဲရမယ်ဘဝရှောင်းစသည်ဖြစ်ပေါ်နော်သူမှလုံးရမယ်အလုပ်အလုံးလုံးရတယ်လောဘနဲ့နေကြည့်ပါလားသီလံသီလကနာပိပုရတိအပြည့်စုံဘူးတဲ့ငါးပါးသီလယူရတာပဲရှင်းပါးသီလယူရတာပဲသီလပြည့်စုံအောင်မှာပေါ့မင်းစမ်းကြည့်တောင်ကျယူပြီးတော့လေဦးဘဝဆောင်သိကြတဲ့ divorce လုပ်ခံမှာသီလဦးဘဆောင်ကျင်စားတဲ့သီလရှင်ဘောပါလားဘာဖြစ်လို့ငါယူရလဲမင်းကမိမဘောတရားမချေဘူးတတပဲအောင်စားမယ်လို့တိမခံတော့ဘူးလေလူတွေကအဲညဝေါ်တရားကိုပြက်ွက်ပြက်ွက်ရင်တိမခံတဲ့တော့ဒေါသဖြစ်လာတယ်သူလည်းဒေါသဖြစ်တယ်ကိုလည်းဒေါသဖြစ်တယ်
ကိုရောသားဖြစ်တာကုသိုလ်ယူပြီးအကုသိုလ်ဖြစ်တာဘာဖြစ်လို့လဲငါတိလာယူထားတာလေနင်နားမလည်ဘူးလားယူတိလာပဲရှိတယ်လောက်တိလာမပါဘူးအပ္ပသာနာသူ့ကိုလေးစားဖို့လိုအပ်တယ်လေငါတိလာရှိတတ်တာပဲသူ့ကိုလေးစားစရာမလိုဘူးဆိုရင်တိလာရှင်ဝတ်လိုက်ပေါ့ဖုံးယူဝတ်လိုက်ပေါ့ယောက်ျားလည်းယူထားသေးတယ်အိမ်မှလည်းနေသေးတယ်ယောက်ျားရှာတဲ့အစာလည်းစားသေးတယ်ယောက်ျားကမှချက်မကျွေးရင်ကံချရမှရှိတာပေါ့အားပေးတာလေအဲ့ဒါဘုရားကဟောတရားမပြက်ကွက်နဲ့တဲ့ဟောတရားပြက်ကွက်ခြင်းဟာအကုသိုလ်ဖြစ်ခြင်းကြောင့်ဒီလားမပြည့်စုံဘူးပဲမဖြစ်လာလေဒေါသဖြစ်တယ်လေသူလည်းဒေါသဖြစ်ကိုယ်လည်းဒေါသဖြစ်ဒီနေ့လေးဒီလားလားယူရတာဒေါသဖြစ်လိုက်ရတာဖြစ်လိုက်ရတာဖြစ်တခြားစီနော်အဲ့ဒါဟောတရားကိုမပြက်ကွက်ပါနဲ့ပြည့်စုံဖြစ်ပေးပါဘာဖြစ်လို့ဒါပြောတာလဲဆိုရင်အတုဒ္ဓတိလောဒုပညောစိတ်တကယ်ကနဝိနတိတဲ့တိလသုံးခုမပြည့်စုံဆိုရင်ဒုပညောတဲ့ပညာမပြည့်စုံနိုင်ဘူးတဲ့ပညာမပြည့်စုံရင်စိတ်တကယ်ကနဝိနတိစိတ်တွေကကြောက်ကြဲပြည့်မတည်ငြိမ်နိုင်ဘူးတဲ့ဟုတ်တယ်လေခမင်းမချက်လို့ကြောက်ကြတဲ့စကားများတယ်တရားသွားထိုင်ကြက်တော့ထိုင်ထိုင်နေခေါင်းထဲမှာလေးချက်ချလဲနေတာကြောက်ကြပြောတဲ့စကားတွေရောဘာရောအမလေးငါဒီနေ့တဲ့သွားပြီအဲကြောင့်စိတ်တကယ်ကနတ်ဝင်တည်စိတ်ရဘရောမှမတည်ငြိမ်ဘူးလေဝိကိတ္တစိတ်တော့နေကကောတမ္မာတမ္မာနတ်ပတ္တိတည်စိတ်တွေပြန်လွင့်နေပြီဆိုရင်ခန္ဓာမှာရှိတဲ့အရာကိုမြင်ခွင့်မရှိဘူးအပ္ပတမနောတတ္တမံဒုက္ခနာပရိမုစတိသစ္စာတရားမတွေ့မှတော့ဗျာဒုက္ခပဲလွတ်တော့မလဲတဲ့အဲကြောင့်သီလကတမာရရဲ့အခြေခံနဲ့ဟုတ်တယ်ပညာရဲ့အခြေခံနဲ့ဟုတ်တယ်ငါဒီနေ့ရှိတယ်ဆိုဒီတိုင်းနေလို့မရဘူးဥစ္စာဖုံးကြီးပဲလာမယ်နောက်ထပ်ဒေတာကိုထပ်မြင့်ပေးမှာဟောရှင်းပါပဲပြောသေးတာလူတွေက၅ပါးဒေတာကိုယူတယ်၅ပါးဒေတာနဲ့ညီမျှတဲ့အချင်းမရှိဘူးရှင်းပါဒေတာယူတယ်ရှင်းပါဒေတာနဲ့ညီမျှတဲ့အချင်းမရှိဘူးမရှိတဲ့အတွက်မြင့်မလာတာလေမြင့်မှမြင့်တာအလိုလိုမမြင့်ဘူးဘာလဲစင်များအောင်မနေလို့လားကိုကိုမြင့်ယူရတာလူဘဝနတ်ဘဝမြမဘဝနိဗ္ဗာန်ဆိုတဲ့နေရာတွေကိုတွားဖို့တွေကိုကိုမြင့်တင်ရတာဆရာလည်းမမြင်နိုင်ဘူးတပည့်ကလည်းမမြင်ပေဘူးဒီတိုင်းပဲကိုရဲ့ယောက်ျားကိုရဲ့မိန်းမလည်းကိုမမြင်ပေဘူးကိုကိုမြင့်อยู่မှာဒီပလော့လုပ်ပေးရတယ်အဲ့ဒါမှလုံးမြောက်မှာပေါ့ဒါကြောင့်မို့ဖခင်ကသီလပြောတဲ့ခါမှာသုံးမျိုးပြောတယ်ရှောင်လည်းပဲလေးလေးစားစားရှောင်ပါအာနာပါနာလည်းရှောင်လည်းဘရောမှမလုပ်နဲ့တချို့ရှိတယ်အာတိလာယူထားလို့ငါတိပဲမကြည့်တိလာယူထားလို့ဟင်းကြည့်ကြည့်ရတယ်ဟင်းကြည့်အမလေးမစားလေတိလာကိုလေးစားရင်တိပြပွင့်လိုက်ပေါ့သူများချင်းကိုယ်နဲ့မဆိုင်ဘူးလေဟင်းငါတိလာယူထားနေလို့ငါ့ကိုတမာတိပြန်လုပ်နေရလားစားရတယ်ဒီမှာတမာတိမှမရှိပါနဲ့တမာတိပြန်လုပ်တာလားသူများကိုလေးစားရတယ်ငါရှိပါတိလာယူရယူရတာပဲလေငါကခိုင်းမှတော့နေပေါ့ငါမတရားယူတော့တီဗီကြည့်မှာပဲလေအဲ့ဒါကငါအလိုက်ကန်ဆယ်မသိဘူးလားနင်တို့ကဒိဋ္ဌိတွေလားသူဒိဋ္ဌိဖြစ်နေသူမသိဘူးဘယ်လိုပမာတော်များဒီတိုင်းပဲသူများအပြစ်သိမြင်တာသူများအပြစ်မြင်ကြတဲ့ကသူ့မှာအပြစ်ရှိနေပြီလားအပြစ်ရှိမှအပြစ်မြင်မှာပေါ့အပြစ်မရှိပဲအပြစ်မြင်မလဲပြောမှာပေါ့ရှင်ပြန်သူတို့ကောင်းတွေကနေပြီးတော့လူမိုက်တွေကိုဒီလိုရဲ့လူမိုက်တွေကပြောတာမရှိဘူးလားမှန်တယ်အဲ့ဒါကဲရတာမဟုတ်ဘူးတီးပြီးတာမင်းတို့ရှောင်းမင်းတို့ပြင်တကူရှိတာပေါ့ဖခင်ရဲ့သားတော်ဖြစ်တဲ့ဦးဇင်းတို့ကြတော့သူကတက်ရဲဆုံးမလို့ရတယ်လေမောကပရိသာမဲ့ပုမာချင်းကြီးယောက်ျားကြီးမဲ့အလကားပဲအဲ့လိုပြောမှသံဝေကရပြီတရားရမှာမို့လို့တခြားမကြည့်နဲ့ဝက်ကလေးမတင်ကြည့်ပါလားအဲ့ဝက်ကလေးမင်းငါတော့မနေနဲ့မဲ့အလကားတရားကျင့်တာလည်းမဟုတ်မင်းလည်းအပုခန္ဓာငါလည်းအပုခန္ဓာအပုခန္ဓာထိုင်ကြည့်နေလို့မေးပါအကျိုးရှိမှာလေသူကတရားရအကောင်လို့သူ့ကိုပပဆက်ဆက်ပြောပြရတာကိုပပဆက်ပြောတော့ကိုလည်းပြောလို့မရအောင်တားချစ်တဲ့လူကိုပြောရင်စူးစမ်းလို့တော့မှာဝက်ကလေးတော့စူးစမ်းလို့သိတာအဲ့မဝက်ကလေးစူးစမ်းလို့တာတန်တယ်ဗျသူကစူးစမ်းလို့မှတရားရမှာကိုကစူးစမ်းလို့တော့ပဲကြမှာတော့တော့မလုပ်နဲ့ပေါ့နော်အဲ့ဆိုရှစ်ပါးတီလာမှာနည်းနည်းမြင်လာတယ်လို့တော့ဆယ်ပါးလေးတက်ကြအောင်လူကတော့ဆယ်ပါးတော့မလုပ်တော့လူကဆယ်ပါးမလုပ်တော့တီလာရှင်လည်းမလုပ်တော့ဆယ်ပါးတီလာမြင်လာပြီရောမသွားဘူးအပြမစရိယပြောင်းလဲသွားမယ်ပြီးတော့နံပါတ်6ကဝိကာလန
နံပါတ်9နိစ္စဂီတနံပါတ်10မာလာကန္တလူတွေကိုသီလပေးတဲ့အခါမှာရှင်းပါသီလပေးရင်ဒီနှစ်ခုပေါင်းပေါင်းပေးလို့တို့တစ်ခုစီအာယုန်ဒူးလေနိစ္စဂီတကရူပအောင်တတ်တာရောင်းလေမာလာကန္တကခန္ဓာရောင်းလေအတူဒါပေမဲ့လူတွေကိုပေါင်းပေးတယ်ဘယ်ထက်ဘာထက်ပေးစင်နံပါတ်9ဖြစ်တဲ့ဥစ္စာတင်တာမှာမာဒနာကိုနံပါတ်9ဥစ္စာတင်တာမာဒင်တရားနဲ့ကိုနံပါတ်8လောက်လိုက်တယ်ခုနဲ့8ကိုပေါင်းလိုက်တယ်အဲဆိုရင်ကိုက8ဖြစ်သွားတယ်ဒါပေမဲ့ဆယ်ဘာကလည်းပြောရင်အကုန်ခွဲချရတယ်ဟောတာတစ်ဘာပဲကျန်တော့တယ်တစ်ဆယ်စာတာရူပအစဒရွှေငွေလုံးဝမကန်ရအောင်စဉ်းစားကြည့်အဲ့ရွှေငွေတွေကရှင်ပြတိရောဘောကမြင့်တင်ပြတာမဟုတ်ဘူးလားမေးကြည့်ဦးဇင်းကရွှေငွေရှိနေလို့လားလူတွေအတွေ့အကြုံမှာပေါ့နော်ခန္ဓာမြင့်တက်တာကိုပဲဘောကမြင့်တက်တယ်ထင်တာမဟုတ်ဘူးအာယုံပါလေလေစိတ်ဓာတ်ကမြင့်တက်လေလေပဲအာရောသာသုံးမမြင့်တက်သုံးမသိခံအားခန္တီအကုန်မြင့်တက်အဲအာရောသာပြောလိုက်ပြီဆိုရင်ခန္တီလည်းပါတယ်ပြီးတော့မေတ္တာလည်းပါတယ်ပါရမီနှစ်ပါးတော့မှာသီလထည့်ရင်သီလပါရမီလာမှာအာယုံကိုသိခံပြီးတော့ဂိမဆိုင်ဥပက္ခပါရမီလာအောင်တပါးတဲ့နဲ့နဲတာမဟုတ်ဘူးနော်တကယ်ပြောတာသိစေခြင်းလိုက်တာဆိုတော့အခုကြည့်ဇာတရူပရစတာဆဘာပဲရှိသေးတယ်ရွှေငွေလုံးဝလူမခံရဘူးရွှေငွေလုံးဝကန်လို့မရဘူးကိုယ်လှချင်းတယ်လေလှချင်းတော့ဘာဖြစ်လဲရွှေဝတ်ချင်းတယ်ထာကျင်တော့ပါပိုက်ဆံနဲ့အိုးစားကောင်းကောင်းဝတ်ချင်တယ်။နေရတော့။အိုးစားဆိုရင်အကောင်းမို့အဟောင်းမို့ဝတ်ရတော့မှာ။အဲ့ဆိုရင်ကြွားစရာတခုမှမရှိတော့ဘူး။အဲ့ဒီအာယုံအလုံးကိုကိုယ်သိခံနိုင်မှာ။ဒါမရှိဘဲနဲ့ငါနေနိုင်နေသိခံနိုင်တာ။ဒါပဲလေအာရောသာပဲလေ။အတိအသီလာတာမဟုတ်ဘူးမြင့်မားလာတာ။ဒီဆေမသီလာသီလာရှင်တော်မရှိဘူး။ကိုင်းနေရှိတယ်။ကိုင်းကြတော့ဆေမသီလာမှာသီလာနဲ့မျိုးလေဆယ်ပါးဒန်ဆယ်ပါးတိလာကွာဆယ်ပါးမှာနှစ်မျိုးလာတာလေဆယ်ပါးဒန်ဆယ်ပါးဒီတိလာမှာနေမယ်အဲကိုင်လေးသွားမထီနဲ့လူတွေဖုံးကြီးလာတော့ပဲတိလာပြည့်စုံတယ်တင်တာကြီးသွားမလုံနဲ့ရှောင်းမဲ့တိလာကိုသွားကြောင်းလေဆယ်ပါးဒန်ဆယ်ပါးမရသေးဘူးတိခိယဒေခိယ90မှာပြီးတော့ခန္ဓာကဝစလေးပါအဲ့ဒါကိုင်းနေထည့်ရလားအဲ့ဒါကိုင်းသီလပေါ်တယ်30 20 34တရားနဲ့ကိုရှိတယ်ကိုင်းလေးတွေမလေးဖောင်းလုံးနေပါရီလည်းသိချင်းလေးလာတော့အဲ့လိုသိစရာမလိုဘူးလေကိုင်းလုံးဝမမဟုတ်ဘူးတော်ပြီလေရှေ့ပါတည်လာတည်။ဘာကြောင့်ရှောင်ခိုင်းတာလဲသိရောပေါ့။အာယုံရှောင်ခိုင်းတာ။ဒါကြတော့မာနဖြစ်စေတတ်တဲ့အတုံးဆောင်ကိုရှောင်ခိုင်းတယ်။လူတွေကငကဝမရွှေဝမအာလူမြင်တယ်လေ။အဲကြွားကျင်တဲ့စိတ်ကိုလုံးဝဖျောက်ပစ်တယ်။ပြီးတော့အဝတ်အစားကောင်းတွေကိုဝတ်ခွင့်မပေးတော့။မိုးနေပြောတာမဟုတ်ဘူး။ဝတ်လို့ရတယ်လှွင့်ဝတ်ဝယ်ဝတ်ခွင့်မရှိဘူး။ပြီးပြီဝတ်ခွင့်မရှိပြီးပြီလေဘာလို့ဆောင်မှာလူနာမေးယူတော့အခုကြည်ကွင်းလေးဦးစင်လေးကိုဝေါ်တော့မဟုတ်ဘူးဘာဖြစ်လို့ဇာတ်တော်ဘာသာစတာတိခါဘုံရှောင်လာတာလေလူကြတော့လည်းမဟုတ်ဘူး brand မှာဦးစင် brand မှာလိုချင်တယ်ပြောလို့ရမလားမရဘူးအာတခါကြီးဒီတင်က brand မဟုတ်ဘူးတင်ကမ brand မှာဖြစ်ပဲလေဟုတ်တယ်လေဂျော်ဒန်တို့လည်းမဟုတ်ဘာမှမဟုတ်ဘူးလူမဟုတ်ဘူးလေအဲ့ဒါဝတ်တာနဲ့တင်မာနာတက်နေတာမာနာတက်တဲ့ပုံစံတွေကအသိမခံဘူးဘာသူမှမပြောပြောချင်တာဒီကောင်ပက်ဆန်ရှေးတဲ့နဲ့မဟုတ်ဘူးရှေးတဲ့နဲ့မဟုတ်ရင်လည်းမဟုတ်တော့ဒီကောင်မုန်းနေဘူး။အဒီကောင်ကစင်းနေတယ်။သိမခံတဲ့တော့ပါပဲလူတိုင်းကိုပြင်မာနေတာအဲ့ဒါဒေါသခေါ်တယ်။အော်သီလပြည့်စုံတော့တော့ပါပြစ်သွားတယ်။အပစာနာလေးစားတတ်လာတယ်။ဒါပေမဲ့သီလယူမလေးစားတဲ့ပုဂ္ဂိုလ်ရှိတယ်။မလုပ်ရဘူး။သီလမပြည့်စုံပြောရမှာပေါ့နော်။ဒါဆိုရန်စင်တွေ့တာကြည့်တော့နဲနဲခေါ်ဒါပုံမှန်ကြည့်တယ်ကတိကိုယ်တော်အာရှင်မြတ်ဒ
ီမှာပုံမှန်တော့မှာ220ကုန်ရှိတယ်ဘလို့ဂရေ900ကျော်ရှိတာတော့အပြစ်သေးသေးလေးအကုန်လုံးခွဲထုတ်လိုက်အများကြီးပဲလေးလာမှာဒါဝိတုဒိမောတိုက်ဟစ်ပါတယ်ဗျာတက်ထူတယ်လို့ပြီးရဲ့နော်အဲ့ဆိုရင်သီလများလေးလေးအရာအလုံးကိုသီးခံနိုင်ဖို့လိုအပ်လေးလေးပဲအဲ့ကြောင့်ဦးဇင်းတော်ကလေကိုယ့်ရဲ့ဆန္ဒနာကိုဘယ်တော့မှမလိုက်ရဘူးဆန္ဒနာကိုလိုက်ပြီဆိုတာ ਨੇ သိကြတယ်အကျဉ်းတဲ့ဟာတွေပေါ်လာမှလေမရဘူးဆိုတော့သူကကိုစားခြင်းနဲ့သူတို့မကတ်ဘူးအဲ့ငါစားခြင်းကမကတ်ဘူးလားအိမ်မှာကိုမိသားအဲ့လိုပြောခွင့်ရှိတယ်တင်ကယူတာပြောခွင့်မရှိတော့ဘူးရှိတော့စားရတော့စားရတော့မပြောလို့အာယုံသိခံရတယ်တဲ့ကျေစွတ်တယ်မောင်းတယ်ရှင်မရရေးဒါအငက်ခန္ဓာနဲ့မတူဘူးလားအဲ့ငက်ခန္ဓာနဲ့မတူလားဆိုအဲ့ငက်မှာစွတ်လို့စားသွားတဲ့ပုံကြီးကတန်တရာတခြားလုံးငတ်တတ်တယ်ခဏသိခံတာသမ္မာမချမ်းသာခြင်းဒါမှဒါလည်းငတ်သေးတာမှမဟုတ်တာအာယုံကိုရှောင်ခန့်တာပဲလေမစနဲ့ပြောတာနဲ့မဟုတ်ဘူးစားသဘိုးနဲ့အောင်စားလို့ရတယ်မုံတက်ခင်စားတချို့ရှိသေးတယ်ကိုရင်လေးဝင်လေမနေ့ညနေပိုက်စားမှဆိုအာဒါဒါကိုရင်လေးတွေကိုကြိစားမရှိဘူးလေနော်အဲ့ဆိုတော့ဗျာအတော့သားရဲ့အစွမ်းအိမ်ကဘလောက်ကြီးမားတယ်ဆိုတာသီယောဘောဒီလိုမျိုးပြီးဆုံးတဲ့ပုဂ္ဂိုလ်မှတာအဖြစ်လဲဆိုတမာတိရလာတယ်။ဟင်းနောက်ထပ်ထပ်တက်ရအောင်တမာတိရတဲ့ပုဂ္ဂိုလ်တရားထပ်တက်ကြအောင်ဒီတိလကိုလေးစားတဲ့အနေနဲ့ဘာတော့ဖို့လို့လဲဆိုရင်တရားထိုင်ရတယ်။ဒီလလေးစားရင်ဝေဝစားတရားထိုင်ရတယ်။တန်ရှင်းရေးလေလောအောင်ပုံလုံးကြောင်းပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်ပေါ့နော်တန်ရှင်းလို့လို့ပြီးသွားအားလုံးပြီးသွားပြီဆိုရင်အပြင်မှာရှိတဲ့အရာကိုတန်ရှင်းလို့ပြီးရင်ကိုယ်မှာစိတ်မှာရှိတဲ့အရာကိုလည်းတန်ရှင်းတော့ရတယ်အဖြစ်လို့ယူထားတဲ့တိလာကိုအပါစနာလေးစားလို့ယူနဲ့မရဘူးတော့ရတယ်ဒါကြောင့်မို့လေစီပွင့်သမားနဲ့တာမန်ပုဂ္ဂိုလ်နဲ့ဘာကွာလဲဆိုတော့တာမန်ပုဂ္ဂိုလ်ဟာတဲ့မွေခိုင်းတာကိုပဲသူလုပ်တယ်တဲ့စီဝါသမားမွေကိုခိုင်းတယ်တဲ့အဲ့ဆိုဘာဖြစ်သွားလဲတူတက်လာတာဗောဒီတိုင်းပဲတိလကိုဒီတိုင်းယူမထားနဲ့အဲ့ဒီတိလကိုထပ်ခိုင်းရတယ်တိလယူလိုက်တဲ့တည်းဆိုပါစို့ခုနနေစာဂိတဆိုတော့အာယုံမရှိတော့ဘူးလေဒီတိုင်းနေမှာလားမနေနဲ့အာယုံမရှိအာယုံမရှိတဲ့တိုင်းနေတတ်အောင်ကြိုးစားရတယ်ဘယ်လိုလုပ်လာမလဲနေစင်လာမယ်အမထာနောက်တစ်ခုကဝိပဿနာဒီနေရာမှာတော့မဟုတ်ဘူးတကယ်ပြောရမှာအတမထတော့ဟုတ်တယ်ဝိပဿနာကအာမုဟာနေရာမှာဒါပေမဲ့ဦးဇင်းပြောတာသီးခံရမယ်ဆိုတဲ့စကားကိုပြောဖို့သမထအာယံကိုသီးခံစရိယာမြောက်ကြီးဟိုပြစ်ဒီပြစ်ပြီးနေမှာဆိုတော့ဝင်ထွက်ဝင်ထွက်နဲ့အာယံသီးခံပြီးတော့မှန်ဝိပဿနာခန္ဓာကိုသိခံတရားမှတ်လေးနားလေးတရားမှတ်လေးနားလေးအဲ့ကြောင့်သိခံရင်နိဗ္ဗာန်ရောက်တယ်လို့ပြောတာတချို့ကမရဘူးအာယုံဝင်တယ်တမာတိကွာတမာအတမာတိကရရှင်လို့ရတာမဟုတ်ဘူးအာယုံမရှိမှရတာအဲ့တော့တမာတိမရလို့သိမခံဘူးဒါကြောင့်အာယုံကိုသိခံရတယ်ဝင်တယ်မြဝင်လာပါစေဒါသူလုပ်ရသူလုပ်တာအတန်ကြားတယ်ကြားရရလို့မှတ်လိုက်လေအာယုံသိမခံရတော့ဘာဖြစ်လဲတမာတိမရအောင်ဒီနေ့မဲ့ခန္ဓာမှာရှိနေတဲ့ဒုက္ခပေါ်တော့ခန္ဓာသိမခံရင်ပညာမတိုးတက်ဘူးသိမခံတာကဒေါသသိခံတာကအာဒေါသအဲ့ဒါခန္တီလို့ခေါ်တယ်စမ်းကြည့်လေဒီလိုပဲပြောလို့ရမယ်ဒီတဲ့ဘုံပြောလို့မရဘူးဟုတ်တယ်လေဒါသူ့နေရာသူ့ကိုသူ့ကန့်နေသူလေအဲ့ဆိုရင်တရားအထုတ်ဖို့တဲ့လူတွေတရားယူဖို့တဲ့လူတွေဒီတော့ပြောရင်လုံတော့ပါတယ်သိပါတယ်ငါတို့ကသိလို့ယူခဲ့တာလားမသိပဲယူခဲ့တာလားအဲ့ဆိုဘာနဲ့တွေ့လဲဆိုရင်စိတ်ကြောင့်သားတို့နှွားကြောင့်သားတို့ ਨੇ တွေ့တယ်စိတ်ကြောင့်သားနှွားကြောင့်သားတွေ ਆ လေစိတ်မှာထွက်တဲ့နှိုးရည်နှွားမှာထွက်တဲ့နှိုးရည်တွေကိုသူသုံးခွင့်မရှိဘူးအရသာမသိဘူးပက်ဆန်လောက်ကိုပဲဘောရလို့ထင်တာအဲ့ကြဘာနဲ့တူလဲလို့ထပ်ပြောတဲ့ကံမှာယောက်မနဲ့တူတယ်။ဟင်းတော့မှုရတယ်။ဟင်းရတာမတိလိုက်ဘူး။တိလာတော့ယူတယ်။တိလာရတာသူမတိလိုက်ဘူး။အဲ့တိလာရတာလာတာလေ
တီလာကမြင်းလေးလေးရတာများလေးလေးပဲအဲ့တော့တီလာမှာအနှစ်ယူတယ်ခေါ်တာခန္ဓာနဲ့နှစ်ထုတ်တာအာရောဒာဟိပဲအဲ့ကြောင့်သန္တရာခိသွားတဲ့အခါမှာငါဘယ်လောက်ဒီတိခန့်နေလဲဆိုတာသိကျင်နေဆိုရင်ငါမှာဘယ်လောက်ဒီအာရောဒာရှိခဲ့တယ်ဆိုတာဖြေသိရတယ်အဲ့ကြောင့်တိခန့်ရတယ်မြင်တာလည်းတိခန့်ရမယ်ကြားတာလည်းတိခန့်ရမယ်အနံ့ရတာလည်းတိခန့်ရမယ်ပြီးတော့အရာသာစားတော့နဲ့ပတ်သက်တိခန့်ရမယ်ပြီးတော့ထိတွေ့သုံးဆောင်နဲ့ပတ်သက်တိခန့်နိုင်ရမယ်အဲ့ဒီခန္ဓာနိုင်လေးလေလူတယောက်ကဘဝမှာပြေစုံလေးလေရှင်ပြန်သိခံတော့မတော့ဘူးလေအဲ့ဆိုရင်လောက်ပြသိမခံလောက်တဘဝပဲတုံးရတယ်ဒါပေမဲ့အဲ့ဒါအဲ့လောက်ကြီးမရှိဘူးလူဘဝမှာအဲ့လိုသိခံပြီးနေလိုက်တဲ့တွေ့တဲ့ပြမဖြစ်ကြည့်အောက်ထေဆုံးဘာဆင်းမှမရှိတဲ့ပြမပေါ့နော်ပြမပါဠိတေသာပဲဖြစ်ကြည့်အောင်နေစတဲ့ကတိကတ်ကိုပြောရင်လေအန္တရာမလေးအဲ့ဆက်တကက်ဆိုနေရမဟုတ်ဘူးဖျားတဆူကတကက်မှာပွင့်တာအခုဦးဇင်းတို့အရိမတရားဖျားပွင့်မယ်ဆိုရင်ငေါကံမြတ်မှာပွင့်မယ်ဆိုတော့အဲ့ဆက်တကက်ဆိုရင်နောက်ထပ်ဖျားပွင့်မယ်ဆိုရင် तू စောင့်လို့ရသေးတယ်ဖျားကြီး तू ရဲ့တက်တန်းကဒါပေမဲ့လူကအဲ့လောက်အသက်မရှိဘူးနတ်ကအဲ့လောက်အသက်မရှိဘူးဘာကွာလဲဆိုရင်သိခံရင်အသက်ရှိတယ်။ဘာဖြစ်လို့လဲ။အာယုံကိုဖယ်ထုတ်နိုင်လို့။အဲ့ဒါကြီးတော့ပြီအာယုံတွေကလူတွေကိုအသက်တူစီတယ်။လိုက်စားလေ။လိုက်စားလေ။အသက်တော့ရှိခြင်းနဲ့အာယုံမလျှော့ဘူးမရဘူး။အသက်တွေကြီးနေပါပြီဗျာ။အတွေ့အကြုံလည်းများခဲ့ပါပြီ။နောက်ထပ်အတွေ့အကြုံဘာလိုချင်သေးတာလဲ။အပယ်အတွေ့အကြုံလိုချင်သေးလို့လား။တော်တော့ဘောလောကတွေ့ကြုံတော်တော်များများရမှာပြီဥပဒေအယသမားတွေ့ရင်လေပြောတယ်တော်တော်များတော့ဒီအယသမားကြီးကနင်းတော့ဆင်ပြေတယ်ဥစဉ်နဲ့ကြီးကြိုက်တယ်ပြောမှာပေါ့နော်အယက်ပြတ်တာတော်တော်များတယ်ဗျတော်တော်များတာပြောတာပါလူတိုင်းတော့မဟုတ်ဘူးအပြည့်တော့မပြတ်ဘူးတိုက်ဆန်တာပေါ့နော်ဒီကမေးတယ်တခါကြီးအသက်ဘယ်လောက်ရှိပြီလဲဥပမာဆိုပါဆို40အသက်40ရှိပြီဖက်ချင်းအစားတောက်တာတော့များအသက်20ကအဲ့ဒါကတော့ကတည်းက20ရှိပြီပဲလို့ဦးစင်းဆိုရင်ဘာအတွေ့အကြုံမှမရှိဘူးဗျာတခါကြီးအတွေ့အကြုံ20ရှိပြီလို့ရမ်းမယ်ဆိုရင်ရလို့ရပြီပဲတော့ဘောအာယုံသီးမခံနေဆက်လုပ်တယ်အာယုံသီးခံနေဆက်မလုပ်တော့ဘူးဒါမတော်မှမနေနိုင်ဘူးတခြားမို့သီးမခံနိုင်တာအဲ့ဒါဘာဖြစ်လာလဲထောတာဖြစ်လာရှင်းရှင်းလေးမစားရမဖြစ်ဘူးတဲ့မသွားရမဖြစ်ဘူးတဲ့အဲ့ဒါအာယုံသိမခံလို့ဒေါသဖြစ်တာမစားရလည်းဖြစ်တယ်မသွားရလည်းဖြစ်တယ်မမြန်လည်းဖြစ်တယ်မတွေ့ရလည်းဖြစ်တယ်တချို့ရှိတယ်သာသမီအတန်မကြားလို့အဲ့ဒါအတန်နဲ့ပတ်သက်သိမခံနေတာလေအဲ့ဒါဖုံးမဆက်အပြစ်တင်တယ်နင်ကအရင်ကတလတစ်ခါဆက်တာအခုငါ့ကို2လတစ်ခါဆက်3လတစ်ခါဆက်ဘယ်လိုဖြစ်တာလဲသိမခံရင်ခံဒီအားနည်းတယ်လို့မေတ္တာအားရောသွားပါတယ်အမေတို့ကတော့မလျှော့သေးဘူးအမေမြစ်တာမင်းတို့နားမလဲပါဘူးကွာရည်ချင်းတာပေါ့အမလေးတို့ကကံုံမြတ်ဘာအောင်မင်းလည်းမသိအဲ့တော့ပြောကြည့်တာပေါ့နော်တခါကြီးနှစ်နှစ်ဆက်လောက်တောက်ပြီပဲတော့ပေါ့သူပြန်စဉ်းစားတယ်နောက်ထောင်တဲ့ပုဂ္ဂိုလ်ပေါ့နောက်ထောင်တဲ့ပုဂ္ဂိုလ်ကရှင်မရအသက်85နှစ်ဆိုနောက်ထပ်30နှစ်တောင်းအောင်တော့ပေါ့ကိုကံတဲ့ကိုလေနော် YouTube ပေါ့ကြောင့်ပြစ်မှကျောင်းတော့ရစ်တည်ရစ်တည်တော့လာမလုပ်နဲ့ဗျာဘယ်သူမှချစ်မှာမဟုတ်ဘူးကိုလို့တဲ့ကံကိုစီပြန်လာတာလေအဲ့မဲ့ဆင်းတော့ပြည်တယ်ပြောမှာဗျာဦးစင်းနဲ့တည်တဲ့တော်တော်များများပေါ့နော်အားလုံးတော့မဟုတ်ဘူးအားလုံးတော့မဟုတ်ဘူးပြောတယ်ပြောတယ်ကလေးကအာကျန်တဲ့ပုဂ္ဂိုလ်ကျန်နေလို့တချို့ကမနိုင်ဘူးမနိုင်တော့လောက်ဗျာဟုတ်တယ်လေကိုဘာမှလုံးလုံးများတာလေဦးစင်းတော့အတိပေးအောင်မယ်ဘို့တန်းကြမတီးခံပါတောင်းစတဆင့်စီရှိတယ်ဦးစင်းတို့ဒီဘဝနေထိုင်တဲ့ခါမှာသွမ်းလာလှုပ်ရှားနေလူကိုသိခံတာရယ်ကျင့်သုံးရင်လည်းအာယုံကိုသိခံတာရယ်ပြီးတော့တရားမှတ်ရင်လည်းခန္ဓာကိုသိခံတာရယ်မတူဘူးအဲ့ဒီသိခံမှုအလုံးဒီအာဒေါသကြီးပါပဲအဲ့ဆိုရင်ပါရမီနဲ့ကြည့်မယ်ဆိုရင်ဒီတရားကိုသာတကယ်လေ့ကျင့်မယ်ဆိုရင်ပါရမီကြည့်မယ်ဆိုရင်သီလပါရမီတဲ့ပဲအာယုံစွန့်နိုင်တဲ့ဆိုရင်နေခံမှာပါရင်လောက်ပါအာယုံစွန့်နိုင်တယ်ဘာဖြစ်လို့သိခံနိုင်လို့
ခန္တီဒါမှလို့ဆိုတော့မေတ္တာဒီအောင်မနဲ့ဆိုင်မှုလေဘက်ကအလိုပါလေကာနတလုံးနဲ့လာလာဒါဆိုအလိုပါနဲ့အရောတာနှစ်ခုပေါင်းလိုက်တာနဲ့ပါရမီတော့ပြည့်သွားပြီလေအဲ့လိုဖြစ်ဖို့အတွက်ဘာလို့လဲဝိရိယလို့လေအဲ့နဲ့တော့၄၅၆ခုနှစ်နှောင်းရှိနေအလောက်ပေါင်းတယ်ဒါပေမဲ့လူတွေကပါရမီဆိုတာကိုလေပကံသွားပြီးတော့အလိုတော်ပြီဖျားမှာဆူတောင်းတာတို့အာနန္ဒဖျားတော်မှာဆူတောင်းတာတို့ထင်တယ်ဟုတ်ဘူးအိမ်မှာနေနေဖြစ်နေပဲပါရမီပဲဥစ္စာဖျားလောက်ဘဲမှာမသွားပဲနဲ့ဖြစ်တာပဲလေကြောက်ဘူးလားဖျားလောက်ဖျားဘူးလေလျှောက်သွားတာတော့ကြောက်ဘူးလားဘယ်ဘယ်ဘုံကြီးခေါ်တာကြောက်ဘူးလဲဖျားတော့ဘူးဘူးသင်္ခါပုံနာတော့တော့တခါသူ့ရဲ့ဘန်းကိုသွားကျူခက်ဖူးတယ်ဘာကြူလာလဲပဲဗျာသူရဲ့သားကဘာဖြစ်မှန်းမသိပညာသင်ဥစ္စာရှာဆိုတော့ထွက်သွားတာကြာခဲ့ပြီသားတစ်ခေါက်မှပြန်မလာဘူးဩငါသားဘယ်ဘုရားရောက်နေပါလေဘာတွေများဖြစ်နေမှာပါလေငါသားရှိအောင်တော့ရှာပြီးသွားမှာပါဩသွားတာသွားတာတိုက်ဆိုင်နဲ့ပြောမှာသူသွားတဲ့မြို့မှာသူသားနေခဲ့တာအဲ့နဲ့မာသာတိလားဆိုတော့တိတယ်တနေ့ဘယ်သူမို့လို့လဲအဲငါသားအဲ့ငါအဖေပဲအေးသားရဲ့ချင်းနေဘာမှမသိဘူးလားတဲ့ဘာမှမကြပါဘူးကွယ်သူထွက်သွားကြတဲ့ကအတန်းကိုမကြတော့တာဒါကြောင့်မဟာလိုက်လာတာတဲ့ဩဦးလေးရဲ့သားလေဒီမျိုးမဆိုရင်ကိုယ်ခွက်ခံတယောက်ဖြစ်ခဲ့တာပေစေကဗုဒ္ဓဖြစ်ခဲ့တာတဲ့ရဲ့ဂျင်ယူစရာကောင်းတာပဲဗျာဒါပေမဲ့လေအသက်မရှိဘူးဗျဆုံးရှာပြီမြို့မှာရှိတဲ့လူတွေကနေပြီးတော့အထင်မှန်နေတဲ့ဇေဒီတွေတက်ပြီးတာတယ်အဲ့ဒါနဲ့လေမထူးပါဘူးအဲ့မှာမှဖေရသွားဖူးတာဖေရဖူးရဆိုတကယ်တကယ်ကဇေဒီသွားဖူးတာပေါ့နော်ဇေဒီသွားဖူးတော့ဩသားရေအဖေတော့မတွေ့လဲရပါလားဒါပေမဲ့သားကိုရင်မှန်ပြီးတီးဆောက်ရတဲ့ဇေဒီပန်းဝန်းကျင်မှာအန်ရှင်းအောင်လုပ်ပေးမယ်အလိုလဲဆိုတော့သဲတွေခင်းတယ်ရည်တွေဖြန်းတယ်ပြီးတော့လေတခွန်တိုင်ကိုခေါ်มาပေါ့เนาะဖះရဲ့ခြေလေးမှာသူ့ရဲ့ပွားလေးကိုခြီးပြီးတော့အဝေးကမြင်တဲ့လူတိုင်းဒီဒီမှာပူဇော်စရာရှိပါတယ်လို့သိအောင်ပြခဲ့တာအဲ့ဒီကံကလေဘယ်ချိန်မှာသွားရလဲဆိုတော့မြတ်စွာဘုရားရာဇဂျိုကနေပြီးတော့ဝေသာလီကိုခြေချတဲ့ချိန်ပရမခြေလန်ညခြေလန်ချတာဟောအကာလမေကတဲ့မိုးကြီးကျယ်ရွာတာကြီးကျယ်ရွာတာဟမ်ဘုရားမဆိုးဘူးလေအလောင်းလေးကိုခင်းကမြေကျကိုဆွတ်ချသွားတာအဲ့ဒါနဲ့ယန်းတွေပါလာတဲ့ယန်းတွေကပြောတာပေါ့ဘုရားတကိုးကြီးလိုက်တာတဲ့တကိုးကြီးတာမဟုတ်ပါဘူးကွာတဲ့ကုသိုလ်ကိုလုပ်ခဲ့တာပါဘယ်လိုကုသိုလ်များလဲဘုရားအဲ့မှာမှဖျားစီကိုရောက်တဲ့အချိန်မှာလောက်ခဲ့တဲ့လောက်တတိထားဖို့ပြောတာပါဒါကြောင့်မို့တွားရင်ပေါ့နော်တွားမှရှိတဲ့ဖျားလေးတွေဆိုရင်တွားရင်သဲထုံလေးပဲဖြစ်ဖြစ်ထမ်းသွားလိုက်အိုကေလေးပဲဖြစ်ဖြစ်ထမ်းသွားလိုက်ခင်းခဲ့ချူလုံးမတော့မရဘူးပေါ့နော်တွားမှဆိုပြောတာပါဝီဘူးဆရာတော်ကြီးဆိုရင်လေဝီဘူးတောင်းဆိုသိမှာပေါ့60မှာ60တော့ဟုတ်တယ်လို့သိနေတယ်တောင်းရဆက်နေတာတောင်းတိုင်းတောင်းတိုင်းမှာဖျားလေးတွေရှိတယ်ဝိဘုဆရောကြီးကအောစရာပဲဗျာ။သူကတောင်တိုင်းမှာမိကူစော်လေးရှိတယ်။ကြိုက်တဲ့တောင်မှာသွားကြည့်သူ့တွေ့လိမ့်မယ်။တစ်ချိန်တည်းဒါပေမဲ့သူကတော့တကူရှိလို့သွားလို့ရတာပေါ့။လူတွေကတကူမရှိဘူး။သွားခက်တယ်။ဒါပေမဲ့လူတွေကလည်းသူကမခိုင်းရဘူး။လာတဲ့အချိန်မှာတရားမှတ်ဖို့သူကတိုက်တွန်းတယ်။လူရမအားဘူးလေ။အဲ့ဒါနဲ့ဆယ်တော့ဝပြုခံရတာပေါ့လေပခုံးကဖုံထားတာ哦နှိပ်တော့အာနာအာနာလာအရှင်မြတ်ဘာဖြစ်တာလဲဆိုတော့လှန်ကြည့်မှာပခုံးရပြဲလန့်နေတာလေအေးဆယ်တော့ဘလို့ဖြစ်တာတော့ဆိုတော့ဘာဟုတ်ပါဘူးကွာလူတွေဆင်ပြောင်းဆိုပြီးတော့က
ဲလေးကိုထမ်းပြီးတာပါကြည့်ဦးနော်အပေငင်းနဲ့ရထားတယ်ရဟန္တာလည်းဖြစ်တယ်ကုသမကင်းသေးဘူးကိုယ်ဘာရထားလို့တော့ဟုတ်ကောပြောရင်မကောင်းဘူးပဏ္ဏသွားသွားအဲ့ဒီနေရာမှာလိုအပ်ချက်ရှိရင်ယူသွားလိုက်ခုနသင်္ခပုံသားလို့ပေါ့နော်ပြပူသွားတယ်ဆိုရင်စကားနဲ့ပတ်သက်ပြီးပြန်ပြောပြတာသူကရောင်းလို့လိုက်တာဒါကြောင့်မို့ဖះကနေပြီးတော့ရစီရောထွက်တဲ့ခါမှာပေါ့နော်ပန်းတွေကိုဒူးမြုပ်အောင်ခင်းပေးတယ်တဲ့အဲ့ဒီပန်းတွေကိုဒူးမြုပ်အောင်ခင်းပေးတဲ့ခါမှာအောက်ကသဲတွေခင်းပေးထားတာဒါသူလုပ်ခဲ့တဲ့ကံပဲသဲကိုခင်းပြီးအပေါ်မှာပန်းကျဲပေးခဲ့တာလေကံကပြီးတော့လေရေဖြန့်ပေးခဲ့တဲ့ကံကြောင့်ရစီရောထွက်တဲ့ခါမှာလေရှိကနေလေပြေလေးတွေကနေတော့အမုံလေးတွေကိုတိုက်ထုတ်သွားတာတဲ့ဒါဖះသွားတဲ့အခါတိုင်းမှာကြုံရတယ်ပြတ်ကြုံရတဲ့အတွေ့အကြုံပဲပြီးတော့ဒီအမုံမွှမ်းလေးပေါ့နော်မိုးတော့မဟုတ်ဘူးဒီလေထဲမှာမကောင်းတဲ့ဓာတ်တွေပါရှိရင်ပျောက်သွားအောင်ဆိုတော့အဲ့ဒီမုံမွှမ်းလေးတွေကဆိုလို့ဒီအဲကွန်ဖွင့်ကစားမှဆိုရင်မုံထွက်လာတယ်လို့ပေါ့နော်ရေပန်းလေးလိုအဲ့လိုထွက်နေတာတဲ့ဒါတွေအားလုံးကတဲ့ဖះဖြစ်လို့ရတာမဟုတ်ဘူးတဲ့ဖះမဖြစ်ခင်ကလုပ်ခဲ့လို့ရတာတဲ့ဒါအတွေ့အကြုံပေါ့နော်ဆိုလို့ပင်ရတော့သွားလိုအပ်ချက်ရှိတဲ့နေရာမှာဆယ်သွားပေးလိုက်ပါခင်းခဲလိုက်ပါဘူဘူဆယ်တော်တော့မှပခုံးပြအောင်ထမ်းပြီးတော့လူတွေကိုဆင်ပြန်လုပ်ပေးခဲ့တည်တာပဲဘာဖြစ်လို့အပါစာနာဝေယဝိစာလေးလေးစားစားလုပ်ပေးတာကိုယ်ကဘာမို့လို့လဲဖះသွားတယ်ဒီတိုင်းသွားကြတာမှန်ပါတယ်ရွှေကုံဖះတော်ငโกကြီးဖះတော်တမျိုးပေါ့နော်ဒါအေးပေါ်ဖះမှန်တယ်မြတ်ငโกကြီးတာပါခင်ဗျကိုယ်ကပြောတယ်ငโกကြီးဖះဆိုတော့အိမ်မရှိတဲ့ဖះငโกမကြီးတယ်လို့တပါလို့နည်းပြူစီရပြောတဲ့ဆိုမယ်ဖះအောင်ပြန်တက်ရန်တက်ပြေးနေသေးတာကဖះမှန်တယ်မြတ်တကူကြီးတာကြီးပါပဲပူဇော်တက်တဲ့ပုံကိုတွေ့ပေါ့လေမပူဇော်တဲ့ပုံကတော့တကူကြီးဖះဆိုသိတဲ့ရှင်းရှင်းမှာပေါ့ဟုတ်ပြီနော်ဖះဖူတာနဲ့ပတ်သက်ကြုံလို့ပြောလိုက်တာပြင်ဖို့ပါဒါဆိုဥစ္စာကအာရောသာဆိုတာဆိုတဲ့စကားမှာလေမေတ္တာပြီးတော့ခန္ဒီအမေမေအဲ့ဒီကိုပဲမေတ္တာမပြတ်ပါနဲ့သိခံနိုင်ပါစေအဲ့ဒီမေတ္တာနဲ့သိခံမှုကြားထဲမှာခွင့်လို့ခြင်းဆိုတာပါပြီးသားမေတ္တာမရှိနဲ့ခွင့်လွှတ်လို့မရဘူးမသိမခံလဲခွင့်လွှတ်လို့မရဘူးအဲ့ဒါအားလုံးဒီဘာရဲ့သိကိတာဆိုရင်အာရောတိုင်းသိကိတာဒါဆိုရင်သူကြတော့မေတ္တာကြီးမားလိုက်တာသူကြတော့သိခံနိုင်လိုက်တာဆိုတာပါတတိထင်လို့လေအဲ့ဒါအာဒောတာတတိပဲအဲ့တတိကမွေးယူရတယ်ဗျလက်ကျင့်ယူရတယ်အမလီအချလောင်းဆိုတော့ပေါ်လာတာမဟုတ်ဘူးဘယ်ဖျားသခင်မှထပ်ပေးတာမဟုတ်ဘူးကိုကိုကျင်သုံးယူရတယ်နော်အဲ့ဆိုရင်ခွင်းတော်တက်တဲ့တွင်ဆိုပါစို့ကိုကအာယုံတိခန့်တယ်အာယုံလက်စားတဲ့ပုဂ္ဂိုလ်ခွင်းတော်ပေးတာသူကနဲ့သူလေကိုနဲ့မှမဆိုင်တာငါမလို့သူတို့လုပ်တယ်ငါပြစ်တော့ပြုတ်လို့မရဘူးသူခွင်းတဲ့သူဟုတ်ပြီနော်အဲ့ဒါအာဒောတာဟိတ်တစ်ခုပဲဟုတ်ပြီဦးဇင်းတို့အခုဟိတ်ကနှစ်ခုပြီးသွားပြီပေါ့နော်အာလောဘရယ်အာဒောတာအကောင့်တက်ကနောက်ထပ်တစ်ခုကျန်တယ်ဘာကျန်ဆိုအမောဟအဲ့ဒီအမောဟဆိုရယ်ဟိတ်တာမရှိခဲ့ဘူးဆိုရင်လူတွေဘာဖြစ်သွားနိုင်လဲပြီးတော့တရားတွေဘယ်လိုအကျိုးတွေဆုတ်ရှုတ်သွားနိုင်လဲဒါလို့ကြည့်ပေါ့အဲ့ဒါဒါနတက်တက်သီလတက်တက်မလုံလောက်ဘူးဆိုတာကိုသိဖို့အတွက်ဦးဇင်းတို့ကနောက်ထပ်အကြောင်းတစ်ခုထပ်ထည့်ပြရတယ်အဲ့အကြောင်းမထက်ခင်လေးမှာရလာမဲ့ကျိုးလေးနည်းနည်းကြည့်ကြစို့။နော်။ဒါအပြည့်မှောင်မှာတော့တက်ရက်ပါတယ်ဗျ။ဝီချိမုတ်ပိုင်းမှာပါတယ်။ပြီးတော့စိတ်ရဲ့သဘာဝကိုသူပြတဲ့ပြတော့စိတ်ပိုင်းမှာပါတယ်။အခုဖိနှုတ်ဖြစ်သွားပြီနော်။ပရမတ်ကအာလောဘဒုတိယကအာဒောသ။ဒီနေ့မြေပြောင်းနေပြီးရင်းနေ။ဟုတ်ပြီနော်။အာလောဘအာဒောသအဲ့ဒီနှစ်ခုကိုဘာခေါ်လဲဒွိလို့ခေါ်တယ်။ဒီကုဟုဒွိသူတို့ဒီဟေတုအကြောင်းတရားမို့လို့ထပ်ထလိုက်တော့ဟဲ့ရေပမာလို့ဆိုရင်အကြောင်းနှစ်ခုဒါဆိုအလောဘရဲ့သင်္ကေတကဒါနအလောအရောတဲ့သင်္ကေတကသီလဒါနသီလရှိုံနဲ့ဘဝလုံလောက်တလားဆိုတာကိုလေ့လာဖို့လိုလာပြီအဲ့တော့ဒါနာလုပ်နေတာပဲတိလဆောက်နေတာပဲမလိတိလမြဲတယ်ချိတာအကြောင်းတရားဆိုတာပြည့်စုံမှအကျိုးအပြည့်စုံတာလေခ
ချိုတဲ့အရာသားကိုပေးနေတဲ့ဓာတ်မရှိတဲ့အပင်ဟာဘလို့လို့ချိုတဲ့အရာသားကိုထုတ်ပေးမှလဲဗျထုတ်မပေးနိုင်ဘူးအဲ့ကြောင့်အဲ့တတိလေးပါမှအတိအချိုးမှအမလီဒီတည်းရလေချင်းလိုက်တာဘလို့ဒီချင်းလဲဆိုမသာပြောဘူးမှာတင်တဲ့မသာတော့မှသူအကျွေးရင်ပြုံးသွားတယ်ငါတို့စီမှာရှိတဲ့တေးတည်းရချိုလိုက်တာချိုတဲ့တတိရှိလို့ချိုတာချင်းတဲ့တတိရှိလို့ချင်းတာတတိယမတူဘူးလေဒီတိုင်းပဲဘဝမှာလေပြည့်စုံမှုဘာဖြစ်လို့မရှိတာလဲဘာဖြစ်လို့ရှိနေရတာလဲဒီကထိနေတာကအမောခေါ်တဲ့ညံအဲ့ဆိုဆိုကြည့်ကြအောင်အချက်ရှစ်ချက်ရှိတယ်ဒါအောင်စိတ်ပိုင်းမှာပါတယ်မာဟုတို့ရှစ်ပါလို့တော့တောင်းတယ်ဟုတ်ပြီနော်မာဟုတို့ရှစ်ပါမာဟုတို့စိတ်ပါပဲတကယ်တော့အလိုဘာဖြစ်ပြီအရောဘာဖြစ်ပြီတဘာဝရလောက်တာနဲ့တိလောက်လောက်တာမတူဘူးဆိုတာကိုရှင်းပြဖို့။ဒါကြောင့်မို့သူများလောက်လောက်တဲ့ဆိုတာလဲသူများလောက်လောက်ကိုလောက်တဲ့ဆိုတာမဖြစ်စင်နဲ့။လောက်ချင်လို့လောက်တဲ့ဆိုတာမဖြစ်စင်နဲ့။တိလောက်လောက်တာပဲဖြစ်စေ။ဘာဖြစ်လို့လဲ။ကြည့်လိုက်အကြောင်းတရားထုတ်ပြတဲ့အခါမှာဆိုတော့စိတ်ကိုရှင်းမျိုးပေါ့နော်။ရှင်းမျိုးရှိတယ်။ရှားလောက်ပါသင်နေတော့။ဒီပါဠိနဲ့ရေးတာကောင်းပါလား။ဥစဉ်တော့မြန်မာနဲ့ရေးတယ်စိတ်ပါညံရှင်သူများမခိုင်းလို့ရေးတယ်ဒါပေမဲ့ဒီထဲမှာပြီးတော့မှတင်ပို့တဲ့လူတွေပါတယ်ဥစဉ်စီမှာမဟုတ်ပဲနဲ့သူများစီမှာတင်ပို့တာရှိမှာပေါ့နော်သူတို့ဆိုရင်ဥစဉ်ရဲ့တင်ခဲ့တာသူတို့မသိဘူးအဲ့ဆိုရင်သုံးနာတာပဲရေးကြတော့သုံးနာတာပဟာကောညာနာတန်ဘယောပါတဲ့အာဟောအဒေခာရီကမြန်မာလိုပြောမယ်ဆိုရင်တော့သုမနာတ္တဆိုတာဝမ်းသာတယ်ချီးမြှုပ်တယ်ဘာလို့လဲဒါနလို့လို့ဘာလို့လဲသီလဆောက်တရားလို့ဉာဏ်နဲ့သိဆိုတာသိတယ်သိတဲ့ဆင့်ဥစဉ်သုံးဆင့်ပြောခဲ့ပြီးသားကံအကျိုးသိဒါနသိအကျိုးပြီးတဲ့ဆိုသိနေပဲသိတာပဲသီလသိအကျိုးပြီးတဲ့ဆိုသိတာသိနေသိတာပါဒါပေမဲ့သမ္မာအတိနဲ့ပါမန်အတိကမတူဘူးပါမန်အတိသမ္မာအတိပါမန်အတိကကြာဖူနာဝါရှိအောင်တယ်သိတယ်သမ္မာအတိကအမှန်ကိုအမှန်တိုင်းအရှိကိုရှိတိုင်းသိတယ်အဲ့ဒါဆိုဥစ္စာကဘာလို့လဲဆိုရင်သမ္မာတိရှိဖို့လိုတယ်အဲ့ဒါမှအမောကောလေဟိတ်အဲ့တတိယအကောင်းလာတယ်အာနဲ့တဲ့ပုဂ္ဂိုလ်ရှိတယ်အကောင်းတဲ့ပုဂ္ဂိုလ်ရှိတယ်ဒါကြောင့်ဉာဏ်တတ်ပြဉာဏ်ရှင်တဲ့သိတယ်ပေါ့ဗျာဆိုလိုတာအသင်္ခရိကသူများခိုင်းတာမို့ကိုယ်တိုင်လောက်တာဟုတ်ပြီနော်အချက်၃ချက်ရှိမယ်အဲ့ဒီ၃ချက်ကိုစဉ်းကြည့်တဲ့အခါမှာသိသိမသိသိခိုင်းလို့ဖြစ်မခိုင်းလို့ဖြစ်ဖြစ်လောက်တယ်ဆိုပါစို့သိသိမသိသိနော်ခိုင်းခိုင်းမခိုင်းခိုင်းလောက်တယ်ဆိုရင်သုံးနံတာအဘင်ခါရီကညာနာတပ်ပြောဖြုတ်လိုက်တယ်တီတီမတီတီဗျာဆိုပါစို့အမေတွေဖျားရှိခိုးလို့နောက်ကနေပြီးတော့ဖျားလက်ရှိခိုးတဲ့သာသမီလို့အမေတွေအဖေတွေနေတန်းဖျားသွားအကြောင်းတက်တိလယူရမို့လို့နောက်ကလိုင်းနေတိလယူတက်လာတယ်တိလို့တော့မဟုတ်ဘူးတိတိမတိတိသမနာတာဒီကံအာနိခရေကဒီကံဘုဒ္ဓချက်ကိုကြည့်ဖို့အာလောဘအာရောဒာဒီသူကကံကိုထုတ်ပေးတယ်ညံထုတ်မပေးဘူးအဲ့ကြောင့်ဒီအာလောဘအာရောဒာတဲ့ဥစဉ်ဘာထည့်ရလဲညံထည့်ပေးရတယ်ညံမထည့်ရင်ကံပဲကောင်းလာတာညံမကောင်းဘူးဟုတ်ပြီနော်အဲ့ဆိုရင်ကံကောင်းတဲ့အတွက်ဘာဖြစ်လာဆိုရင်သမနာတာပါတော့ဘဝပြည့်စုံတယ်ပေါ့ဘာပြည့်စုံတဲ့ချမ်းမို့ဘုရားနာမငယ်စေခြင်းဘုမိဘတွေကအမေနဲ့ပျော်ရွှင်စေခြင်းနဲ့အမေရဲ့ဒါလေးလိုခြင်းနဲ့ဒါလေးစားခြင်းနဲ့ရစီရမယ်မရလို့တော့ကံဖြစ်စရာဘာဖြစ်လို့အာရောဒာမေတ္တာပါမီတို့ခဲ့တဲ့အတွက်အာလောဘမလိုခြင်းတဲ့အတွက်ရလာတယ်အဲကြောင့်မလိုခြင်းတော့ရတယ်ပြီးတော့အာရောဒာပါတဲ့အတွက်သူ့ကိုဒေါသဖြစ်ခွင့်မပေးဘူးဒါမှမဟုတ်အတင်ခါလိုက်တာကိုယ်တိုင်လုပ်တဲ့တွေ့တဲ့လုပ်တော့မှကိုယ်တိုင်လုပ်တယ်ကံပြန်ပြီးတဲ့ကောင်ကိုယ်တိုင်လုပ်เสียမလို့တော့
ဲ့ဒါဘာလို့ပြောမလဲသူများကလုပ်ပြရတယ်အကန့်လေးဒါဆိုဘုံကပြီးဆုံးတယ်ဘာကြောင့်ပြီးဆုံးတာလဲကိုလို့ဆက်မလို့ဘူးသူများလုပ်ပြီးလို့ဒါဆိုရင်ကိုလည်းလုပ်ဆရာလို့တယ်သူများလည်းလုပ်ပြတာမရှိဘူးလားရှိတယ်အဲ့ကြောင့်သူကအချက်ကိုရှစ်ချက်ထုတ်လိုက်မှအပြည့်ကထွက်လာတယ်နော်ဒီအာရောဒါအလိုပါဦးဆိုပြောမှာ哦ဒါဆိုရှစ်ချက်ထုတ်ကြည့်အောင်ရှစ်ချက်ထုတ်မယ်ဆိုရင်ဆက်ပါမလားထုတ်ပါဦးချက်လိုက်ပြီရှစ်ချက်ပြအောင်ဦးဆိုထုတ်ကြည့်မယ်အဲ့ဆိုကိုချင်းလည်းသိတော့တာပေါ့နော်ပြင်ဖို့လိုလားပြင်စရာမလိုပဲနဲ့ဆက်သွားမလားဆိုတာကိုသိဖို့ဒီတော့မှန်တာညာနာတံပယောအမိခရိတာဒီဘက်ကိုရေးရမယ်နော်တော့ထပ်လာပါကနံပါတ်2တော့မှန်တာညာနာတံပယောသူကြတော့သာစေခာပရိကပြီးတော့နံပါတ်3သူကသုံးနံပါတ်မယ်ညာနာဆိုရင်ဝိပယညာနာဝိပယပါတင်ခရိကနံပါတ်4သုံးနံပါတ်ညာနာဝိပယပါတင်ခရိကထပ်ထပ်လာမယ်နံပါတ်5ဥပကညာနာပံပယအာသင်္ခါရိကပြီးတော့နံပါတ်6ဥပက္ခာညာနာပံပယအာသင်္ခါရိကနံပါတ်9ညာဥပက္ခာညာနာဝိပယအာသင်္ခါရိကနံပါတ်10ဥပက္ခာညာနာဝိပယအာသင်္ခါရိကချက်ချက်ချက်ရှိတယ်ပြရစီပြောဖြစ်လာပြီဆိုတော့အာဒေါသနဲ့အာလောဘအာလောဘနဲ့ဒေါသနော်ခေါင်းစည်းလေးဥစဉ်တင်ထားအောင်အဲကြရှင်းဘာရှင်းမဲ့မသိမှဆိုတော့ညနာပါလေအာလောဘအာဒေါသအာဒေါသအဲ့နှစ်ခုကအောင်းနေဒွိဟဲ့ဘယ်လိုစိတ်ချမ်းကိုပြောတာလဲဆိုတော့ကြည့်ပေါ့ဟုတ်ပြီဥစ္စာကြီးတဲ့ခါမှာပေါ့နော်တူတဲ့ချက်ကိုလည်းပေါင်းအောင်ပါပဲသမ္မနတာကုသိုလ်လုပ်တဲ့ခါမှာပေါ့ဒါနလုပ်တယ်သီလစောင့်တည်တယ်စိတ်ပါလက်ပါတကယ့်ကိုစိတ်ပါလက်ပါလုပ်တယ်သူများလည်းလုပ်တော့မဟုတ်ဘူးပြီးတော့ညာနာတန့်ပြီးတော့စပြီးလုပ်တာအမေခါလေးကသူများခိုင်းတာမဟုတ်ကိုလုတ်ချင်လို့ကိုလုတ်တာဒါနာဆိုတော့လုံးဝဖြစ်မှာတန်တရာဆိုတာရှိတယ်ဒီလိုဆိုမဆောက်လို့လုံးမရဘူးအပေကြာသွားနိုင်တယ်အဲဒါတိလို့လုတ်တာဟုတ်ပြီနော်တယောက်ရသွားပြီရမယ်နော်တယောက်ရသွားပြီသမဏတာညာနာတံပြုအာသင်္ခါရိကပြီးတော့နောက်ထပ်လာမယ်နံပါတ်9မှာဘာဖြစ်လို့ကြော်ပြောတာလဲညာနာတံပယောအာသင်္ခါရိကနဲ့တူတယ်အရှင်ပြဒီမှာဥပက္ခနဲ့သုံးနာတာမတူလေဒါမတူတာရှင်ပြဘာလို့ပေါက်တာတော့လားတတွင်ရပြီကုသိုလ်ကစိတ်ပါပါမပါပါတီးပြီးတော့လို့တယ်ဒါစိတ်ပါတယ်ဒါစိတ်မပါစိတ်ပါဆိုပြင်းတာတက်တက်ပြောတာမဟုတ်ဘူးလုံနေကြယူရတာတချို့လုံနေကြဆိုရင်ဒီချင်းချင်းဖျားရှိခိုးရမယ်ဒီတော့ပဲပရမတော့တွန်းရတယ်ဖျားရှိခိုးပြအောင်ဟောကိုယ်စိတ်ကိုတွန်းရတယ်တွန်းရတွန်းရတယ်ဒါမှတလားနှစ်လားကြာလာတဲ့ခါမှာဘာဖြစ်သွားလဲဒီချင်းချင်းဖျားရှိခိုးမယ်ဖြစ်သွားတာအဲဒီစိတ်ကိုပြင်းပါခိစမ်းမီးကိုမပြင်းလည်းဘာမှမဖြစ်ဘူးဒီမကြည့်စိတ်ပါပါမပါပါပြီးဖို့တော့လိုတယ်ခင်ဗျာခိုင်းမှမလုပ်ပါနဲ့ကိုယ်တိုင်လုပ်ပါဒီနေ့ချက်တူးနေတာသူအကျိုးကိုထုတ်ပေးတာထိတ်ထူးဆန်းတယ်ဟုတ်ပြီသူတို့ကံအကျိုးပေးမယ်။ဘာကျိုးပေးမှာလဲ။တိဟိတ်တို့
ဒီမှာနှုတ်ကမဲ့တွေးရင်တော့ဒါဆိုသူတို့မဆိုင်တော့ဘူးတိဆိုတော့အာလောဘပါမယ်အာရောဒပါမယ်နောက်ထပ်သင်မဲ့ထဲမှာအာမောဟတစ်လုံးပါလာတယ်ပဲဘာဖြစ်လို့အာမောဟပါလာလဲညာနာတံပေရောဟုတ်ပြီနော်အဲ့ဆိုရင်သမဏသာသာကိုညာနာတံပေအာသင်္ခါရီကဒီပုဂ္ဂိုလ်တွေကကံအကျိုးပြန်ပေးတဲ့ခံမှာတဲ့ဘဝလည်းပြည့်စုံတယ်တခြားကြောင့်မဟုတ်ဘူးဘဝပြည့်စုံတယ်ရံပြီးကံရံပေးတာမဟုတ်ဘူးအဲလောက်ကလို့ပြတာသူကတိလို့သုံးချက်ဟောဘဝပြည်စုံတယ်အာရောဒာရုပ်ကလည်းလားသဘောကလည်းကောင်းသုံးခုပြအောင်အာမောဟဉာဏ်ကလည်းထဲအမှန်မှန်နဲ့သိပညာလည်းတန်းဘာလို့ခြင်းသေးလက်ကပြောဘဝနဲ့ထက်ကြည့်လိုက်ဘာလို့ခြင်းသေးလဲအာလောဘထဲတဲ့အတွက်စိစိဥစ္စာပြည်စုံသွားပြီကိုယ်လည်းလုတ်ခဲ့တာမို့လို့သူမြတ်လုတ်ပြရမှာကိုလုတ်ရမှာမလို့ဘူးအာရောသာပါတဲ့တွေအသက်ရှိတယ်ကျမ်းမာတယ်ရုပ်ချောတယ်အမောကောတဲ့ဉာဏ်ပါတဲ့တွေသူမသိတာမရှိဘူးအမှားလည်းမလုတ်ဘူးဒါမဲ့ကိုလာမေ့ကြည့်အဲ့တချို့ပြောနေမယ်ရှင်ပြားဉာဏ်ရှိပြီအစင်မြည်တဲ့ပုဂ္ဂိုလ်ရှိတယ်ရှိတယ်ဒီမကြည့်အာသင်္ခါရီကကွာသွားတာကိုယ်တိုင်လောက်တာနဲ့သူများခိုင်းလို့လောက်တာကွာသွားတယ်ကိုယ်တိုင်လောက်ရင်ကုသိုလ်ကံအကျိုးပေးဖို့လေကိုယ်တိုင်လောက်ဆရာမလို့ကိုယ်ကံအကျိုးလာပေးတယ်ကိုယ်တိုင်လောက်တာမဟုတ်နဲ့သူများခိုင်းမှလောက်တဲ့ဆိုရင်ကံကိုကိုယ်တိုင်လောက်ရတယ်ဆိုလိုတာချမ်းသာခြင်းကိုယ်တိုင်လောက်ချမ်းသာခြင်းကိုယ်တိုင်လောက်အဲ့ကြောင့်ဂျင်ဆိုးရမယ်အာကစားသွားရမယ်မလို့လို့မရဘူးမလို့ရင်ချမ်းသာမကောင်းဘူးဘာဖြစ်လို့သူများခိုင်းလို့လောက်ခဲ့တာလေစိတ်ပါပါမပါပါနော်တော့ဖြောဖြောလိုက်ခဏလေးညာရှင်တာနဲ့ကိုယ်တိုင်လောက်တာညာရှင်တာနဲ့ကိုယ်တိုင်လောက်တာပွာသွားတယ်အဲကြောင့်ဌာနလောက်တဲ့ခါမှာကိုယ်တိုင်လောက်ပါလို့မှန်ခဲ့တယ်ကျမ်းမာတာမဟုတ်ဘူးအဲ့နေနဲ့တချို့ကကျမ်းမာရင်မကောင်းရှိသေးတယ်အဲ့နေတာပဲဗျာဘာဖြစ်လို့ကျမ်းမာမကောင်းပြန်မှာတော့ကောင်းကဲရတာပါမရဘူးဘာလို့မှာကျမ်းမာရေးအစားရမယ်အစားလည်းစင်ချင်းမစားရမယ်စီးပွားဆိုလည်းပဲရွေးချယ်ပြီးလောရမှာစီးပွားရေးလောက်တိုင်းဆင်မပြေဘူးသူကโอ้ที่อาเมคาริกาตีพี่တော့ကိုယ်တိုင်လုတ်တဲ့ပုံကိုကြတော့လေဘာမှပူဇံလို့မန်နေဂျာအကောင့်စီစဉ်သွားတာတိစ္ဆာဖောက်မထင်လို့လားအဲ့လိုသာတိစ္ဆာဖောက်ရဲဆိုဘုမနိုင်ငံပြောင်းလာတာကြာပြီမဖောက်ဘူးလူကိုတိစ္ဆာဖောက်ခိုင်းလို့မရဘူးကံကတိစ္ဆာဖောက်မှဖောက်တာဘယ်ကလည်းကျင်းကျက်ဖမ်းမှာမရဘူးမရဘူးအဲ့ကြောင့်နားလေကိုအများကြီးလိုအပ်တယ်ဘယ်သူမှပြည့်မမြင်နဲ့ကိုပြင်ဖို့လိုအပ်တာကိုဒီနေ့ပြပါမလားသိဘူးဟုတ်ပြီနော်ဒါဆိုရင်သုံးနာတာညာနာတာပြီးအာသင်္ခါရီကဥပ္ပခာညာနာတာပြီးအာသင်္ခါရီကသူကဉာဏ်သိလက်သိရမယ်အာသင်္ခါရီကကိုယ်တိုင်းလက်လို့ရမယ်အဲ့ဒီနှစ်ချက်မပြည့်ဆိုရင်သွားပြီဒီမှာသုံးနာတာနဲ့ဥပ္ပခာဘာကွာဆိုရင်မျက်နှာမှုန်တီတီနဲ့မျက်နှာရွှင်တာဒါလေးပဲကွာတယ်လူချင်းလူခင်များတာနဲ့လူမချစ်တာချစ်ချစ်မချစ်ချစ်ချမ်းသာပြီးတာပဲဟုတ်တယ်လေသူများချစ်ချစ်မချစ်ချစ်တင်းနေပြီးတာပဲလေအဲ့မှာမသိတာအမှားလုံးပါပြီးတော့ကိုယ်တိုင်မလုပ်တော့သူများလုပ်တဲ့ဟာကိုစိတ်မချရဘူးအေးရှင်ပြရှင်ပြတော့မသိဘူးနော်လူတွေကကိုကြီးတွေကကောင်းတာမဟုတ်ဘူးသိရတယ်လေသူကိုကြီးတွေကမကောင်းခင်တာလေသူကကိုကြီးတွေကကောင်းတာမဟုတ်ဘူးအဲ့မှာလာတော့ထမင်းကျန်နဲ့လာတယ်ပြန်တော့တန်ထက်သွားတယ်လေဘာလို့လဲလုံးမပေါ့ကိုမကိုယ်တိုင်ကုသိုလ်မလုပ်ခဲ့တာအဲ့တော့ကုသိုလ်ကိုယ်တိုင်ကြည့်ကြရတယ်ကံအပြန်ပြင်ကိုယ်နဲ့ကြည့်ပြစရာမလိုတော့ဘူးအဲ့ဒါကြောင့်ဉာဏ်ကံတစ်ခုဆုံးပြရတယ်ဒီမှာ combination ဉာဏ်နဲ့ကံတည်လေတည်ပါကိုယ်တိုင်းလွတ်လွတ်ပါပြီးတော့ဉာဏ်နဲ့ကံတည်လေတည်ပါကိုယ်တိုင်းလွတ်လွတ်ပါတည်တာကဘာတွေ့လဲဆိုရင်အာမောဟအတွက်ကိုယ်တိုင်းလွတ်တာကဒါနနဲ့ကိုယ်တိုင်းလွတ်ပါတည်တာလည်းကိုယ်တိုင်းဆောက်ကြည့်ပါအေးပေါ့တည်တာတော့ကိုယ်တိုင်းပဲမဆောက်တည်လို့ပြရမယ်ပြောမှာပေါ့ဆောက်တည်တဲ့တိလာတော့ဟုတ်တာပေါ့တချို့အပန်းဆန္ဒဝေဝစာကိုယ်တိုင်မလုပ်လို့တချို့ကလုပ်ပေးလိုက်ပါကွာကိုယ်တိုင်တော့မရဘူးလားအပန်းဆန္ဒဝေဝစာပါတယ်လေအဲ့ဒါမပါတချို့ရှိတယ်လုပ်ပေးလို့လုပ်ပေးလိုက်ပါကွာရမှာရှိခွင့်ရှိခွင့်လေးလေးပေးမလုပ်နဲ့ကိုယ်တိုင်လုပ်အဲ့ဆိုရင်သမဏတညာနာတံအတိခါရိကဆိုရင်နံပါတ်1နဲ့ဥပက္ခတာကိုညာနာတံပြအတိခါရိကဆိုရင်နံပါတ်5တည်ဘဝရတဲ့ခါမှာကံလဲပါတယ်ဉာဏ်လဲပါတယ်
ကံပါတဲ့တွေမစင်ရဲဘူးညံပါတဲ့တွေမမှားဘူးအဲ့ဒီညံမှာကြည့်ဦးဒီအာရောသာအတုံးချပံအတုံးချပုံကကွာသွားတယ်ဗျဒါနမုံနော်အာရောသာအတုံးချပုံကွာသွားတယ်ဒီညံနဲ့အာရောသာအတုံးချတဲ့နေရာမှာငါးပါးသီလနဲ့ပဲဝတ္တရားကိုကြည်ပုံအောင်လုပ်ခဲ့တာလားတမောရှင်းပါသီလနဲ့အာယုံကိုတိခံခဲ့တာလားတမောရှင်းပါသီလနဲ့ခန္ဓာကိုတိခံခဲ့တာလားဆိုတဲ့ပုံမှာမူတည်ပြီးတော့ကံအကျိုးပေးတဲ့ကံမှာနံပါတ်1တိဟိဖြစ်စေတယ်နံပါတ်2ကျူစားအထုံးမဲ့ဆိုရင်ဇံရစေတယ်နံပါတ်3ထပ်ကျူစားမဲ့ဆိုရင်မက်ဖို့တိရစေနိုင်တယ်အာယုံတိခံမှာဆိုရင်အာယုံတိခံမှာခန္ဓာကိုသိခံမှာအဲ့လိုမျိုးပဲနဲ့ငါးပါးသီလရပဲယူပြီးတော့လူတွေပဲသိခံခဲ့မယ်ဆိုရင်တဲ့ဒီလူဟာနောက်ထပ်မှားနိုင်သေးတယ်ဘာဖြစ်လို့အာယုံကိုသူသိမခံတဲ့အတွက်အာယုံရဲ့တံကိုသူမခံနိုင်ဘူးတဲ့အာယုံကြားတာနဲ့မြင်တာနဲ့ချက်ချင်းတုံ့ပြန်တတ်တဲ့အတွက်ဒေါသပြန်လာတတ်ပါလေနော်အဲ့ဒါကြောင့်သမဏတညာနာသမအာတိခါရိကဆိုပေမဲ့တရားနဲ့တရားကံတူဘူးတချို့ကချမ်းသာပဲချမ်းသာတယ်ပါသားရဲ့စိတ်ဝင်စားဘူးတချို့ကချမ်းလဲချမ်းသာတယ်ပါသားလည်းစိတ်ဝင်စားတယ်တချို့ကချမ်းလဲချမ်းသာပါသားလည်းစိတ်ဝင်စားကိုယ်တိုင်လည်းတရားကိုရအောင်ကျင့်တယ်ဒူပါဘူးညာတခြားမကျင့်တဲ့ Twitter ဖောင်ဒါလေးပုံမှန်နိုင်ငံလာပြီးတော့တက်ကပေါ်မှာချမ်းသာတာပဲလေသူဆိုရင်ချမ်းသာဆိုဗမာတွေးတဲ့တွေးနေဆိုတော်တော်ချမ်းသာတယ်လို့ပြောပဲလေဟောမေမျိုးဖောင်းမှာတရားစခန်းကိုစိတ်ချိုက်ဝင်သွားတာခြံလဲခြံသားတယ်ဘာသာရေးဆိုတာဆိုရတယ်ဘာသာဆိုတာစကားနဲ့ပြောတာပေါ့နော်ငြင်းချမ်းရေးကိုစိတ်ဝင်စားတာအာယုံကိုငြင်းချမ်းလုပ်ခဲ့ရင်ငြင်းချမ်းရေးစိတ်ဝင်စားတယ်အာယုံကိုငြင်းချမ်းမလုပ်ခဲ့ရင်ငြင်းချမ်းစိတ်ဝင်စားဘူးမရဘူးနော်ဒီနေ့မဲ့ခန္ဓာမှာရှိနေတဲ့ဒုက္ခကိုသိခံခဲ့ရင်လွန်မြောက်ရေးရတယ်ခန္ဓာမှာရှိနေတဲ့ဒုက္ခကိုသိမခံခဲ့ရင်လွန်မြောက်ရေးမရနိုင်ဘူးတတိနော်ပြောပြတာတတိလောက်ခဲ့တဲ့တတိရှိမှရတဲ့ကျိုးရှိမှပေါ့သူလာပြီးတော့တရားကိုတည်ကြဝင်သွားပြီးတော့ဗမာနိုင်ငံမှာဒါတွေရှိတယ်ဆိုတော့သူရဲ့ Twitter မှာရေးလိုက်မှအမလီဒီနဗမာနိုင်ငံမှာရှိတဲ့တတိတွေလေတရားမထိုင်နိုင်ဘူးမအားလို့ဆိုပဲအကောင့်ထဲဝင်ဖို့ရောအားပြီလားမင်းဘယ်လိုဖြစ်မှာအကောင့်လိုချင်အကောင့်ထဲဝင်ခင်တော့ရတယ်ချမ်းသာဖို့အတွက်ပဲအောင်တော့ကိုလိုက်ဖို့စိတ်မကူးနဲ့ဗျာ။ဒါနမရှိတာမဟုတ်ဘူး။တိလမရှိတာမဟုတ်ဘူး။ဒါပေမဲ့တိလဆောက်တည်တဲ့အခါမှာအာယုံကိုဖြတ်ပြီးဆောက်တည်ခဲ့သလား။အာယုံကိုတတ်ပြီးဆောက်တည်ခဲ့သလား။သို့မဟုတ်အာယုံထပ်ပြီးမှဆောက်တည်သလား။ငါးပါးတိလအာယုံထပ်တယ်။ဒီလိုကြည့်လို့ရတယ်။ဘာဖြစ်ဘူး။မိမနဲ့အေးလို့ရတယ်။ဘာဖြစ်ဘူး။တိလမပြည့်ဘူးလေ။ဒါအာယုံထပ်တယ်ခေါ်တာ။အဲ့ဆိုရင်ကံတော့ကောင်းပါရဲ့။ကံမပြောင်းနိုင်ဘူး။ကံလည်းမပြောင်းနိုင်ဘူး။ကံပြောင်းတယ်ဆိုတာကဘယ်မှာဖြစ်တာကိုပြောတာကံပြောင်းတယ်ဆိုတော့နိဗ္ဗာန်ရောက်နေတယ်ပြောတာအဲတော့ကိုလုတ်တဲ့အတိုင်းအကျိုးကပြန်ပေးတာဘာဖြစ်လို့တပြိုလို့မရသေးတာလဲပြန်ထက်ကြည့်လေစိတ်ပါလဲပါလုတ်ခဲ့ရလားတပြိလုတ်တာလားကိုယ်တိုင်လုတ်တာလားမေးကြည့်လိုက်ကိုယ်တိုင်လုတ်မလုတ်တော့မသိဘူးတရားတော့သူများလို့ကိုလုတ်နေရတယ်ကိုလုတ်ဘူးသူမှမလုတ်ဘူးအဲ့ဒါကြီးအဲ့ဒီတစ်ချက်နဲ့တင်တို့စိတ်မပြေဘူးပွားပြီကိုယ်တည်းမလုပ်ခဲ့ဘူးလေအဲ့ဆိုဘာလုပ်မလဲကုသကံကိုကိုယ်တည်းမလုပ်ရင်ကုသကံအကျိုးပေးဖို့ကိုယ်တည်းလုပ်ရတာအဲ့ဆိုဘာဖြစ်လဲလက်ခရရအောင်လုပ်ရတယ်ချမ်းသာလုပ်ရတယ်လေမေ့ကြည့်လိုက်ကိုထိုင်ပြီးတော့စားတာလားသို့မဟုတ်လုပ်ပြီးမှစားတာလားမေ့ကြည့်ပါလားအဲ့မှာဒီမဲ့ပြဿနာတက်ပြီဒါကြောင့်မို့တရားကိုသင်တယ်ဆိုတာကအမှားကိုရှိတယ်ကြည့်ပြီးရင်ပြင်ခိုင်းတာညာနာတမ်းပြောဦးစမ်းမသိဘူး။ဘာဖြစ်လို့လဲ။စီရင်ချမ်းသာနေမဆိုင်ဘူးလေဒါညံလေ။တရားရနိုင်တာပဲ။ဘာဖြစ်လို့သဘောဘုရားလူနာတော်မှလေ။သမဏတလာမပြောနဲ့အလင်္ကာရလာမပြောနဲ့။ဒါပေမဲ့ညာနာတမ်းပြောညံပါတဲ့အတွက်ကံကောင်းခြင်းမကောင်းခြင်းသူ့လို့မဟုတ်ဘူး။ညံကောင်းတာနဲ့ခန္ဓာညံရောက်တရားရနိုင်တာပဲလေ။ဒါကြောင့်ဦးစမ်းတို့အရှုံးတော့မခံနဲ့ဗျ။ဒီအာရောသာကိုပြောင်းတဲ့အခါမှာအာမောကညံနဲ့သိပြီးပြောင်းပေးပါ။အာယုံကိုဖြောက်ပြီးစိတ်ငြိမ်အောင်လုပ်မလားသို့မဟုတ်ခန္ဓာမှာဖြစ်နေတဲ့သဘောတရားကိုသိအောင်ကြိုးစားပြီးတော့အာကုသို့ကင်းအောင်လုပ်မလားကိုပုံမှန်မူတည်တယ်ဒါဆိုရင်ဒီနှစ်ခုတော့တော်တော်ကိုမြင်တယ်တော်တော်ကိုမြင်တယ်အဲ့ဒါကြံနေတယ်
မြင်တယ်ဆိုရင်နေတာရှိနေလို့ပေါ့အဲ့ဒါဆိုကြည့်အောင်ကျန်တာလေးကြည့်မယ်ဟုတ်ပြီနော်ကျန်တာကိုကြည့်မယ်ဆိုရင်ဖြတ်ဖို့ကစဉ်းစားနေတာဖြတ်ဖို့လည်းမရဘူးခဏတော့မှတ်မိလောက်ပါနော်ဝိုင်းမယ်ဗျအဲကြောင့်လူသားနဲ့ဝိုင်းမှာလေးတော့ပြီးတော့ဝိုင်းလာမှာပေါ့နေ3 4 5 4လေးလုံးရှိတယ်နေ့ကိုကြည့်မယ်သုံးမှတ်ပါစိတ်ပါလဲပါပဲတီဗီဒါပေမဲ့ပါပိန်ခါလေးကသူများပြောလို့လိုက်လောက်တာအဲ့ဆိုရင်ချမ်းအောင်ကိုယ်တိုင်ကြိုးစားအောင်မယ်လွန်မြောက်ကိုယ်တိုင်ရုံးအောင်မယ်ကိုလာကိုမဲလို့ရှိမယ်မထင်နဲ့နောက်ထပ်ကြည့်မယ်နံပါတ်3သုံးမှတ်တာညာနောက်ပြီးတော့ညာတော့မရှိဘူးဒါပေမဲ့ပါပါလဲကန်တာအကောင်လေညာမကောင်းပြီမဲ့ကံကောင်းတယ်ဒီမှာဒီမှာကြတော့ညာလည်းကောင်းကံလည်းကောင်းဒီမှာညာမကောင်းပြီကံကောင်းတဲ့အတွက်ညာကောင်းပြီကံမကောင်းတဲ့လူနဲ့ equal ပြန်သွားဖြစ်တယ်ဒီမှာညာကောင်းတယ်လေကံမကောင်းဘူးဒီမှာညာမကောင်းဘူးကံကောင်းတယ် equal ပြန်ဖြစ်တယ်နောက်ထပ်ကြည့်မယ်နံပါတ်6ဥပက္ခပုံမှန်လုပ်နေကြ tradition တွေလေးပေါ့နော်ဒါမျိုးဖလာလုပ်တယ်ကိစ္စမျိုးဘယ်လိုပဲလုပ်တော့ဒါပေမဲ့ညာကောင်းတယ်ကံမကောင်းကံကမကောင်းဆိုတာကံဆိုးထွားတာပြောတာမဟုတ်ဘူးမပြည့်စုံတာကိုယ်နဲ့လုံးဝမဟာကိုသူများကိုလောက်ခိုင်းတာပြောပြီးသားဒါနလုပ်ရင်ကိုယ်နဲ့လုံးဝမှာဒီနေ့မှဝေဝစာကိုယ်နဲ့လုပ်ပါအဲကြောင့်ဦးဇင်းတို့အာမောဟရောက်ပြီဆိုရင်ဒါနတစ်ခုပြန်လုပ်ပြမယ်ဘယ်နှခုပါဝင်တယ်လဲဆိုတာသိဖို့အဲ့ဒါမှဦးဇင်းတို့ခန္ဓာရတဲ့ကံမှာပေါ့နော်ချမ်းသာမှုနဲ့ပြည့်စုံတယ်ရှင်ပါကူလာတို့လိုပြီးတော့ရှင်နုရတို့လိုနာရာကျင်တာကိတ္တခန္ဓာလာမပြောနဲ့မလို့ခြင်းဘူးအထုတော့မချေဘူးခန္ဓာရှိတိုင်းအတူတူပဲဟောက်ကွာစင်ကုသိုလ်ပြအောင်လုပ်ခဲ့လို့ဟုတ်ပြီနော်နံပါတ်ခွန်ဥပက္ခပုံမှန်တိုင်းပဲလုပ်နေကြမို့လို့ညာတော့ပြီးတော့ညာတော့မကောင်းဘူးဒါပေမဲ့ကံကောင်းတယ်ညံကံပြန်ချိတ်တယ်ညံကောင်းတယ်ကံမကောင်းညံမကောင်းဘူးကံကောင်းတယ်သူလည်း equal ပဲအဲ့ဆိုလေးခု1 2 6 9ညံဘလောက်ပဲပါနေပါစေအောင်ကံမကောင်းရင်အဲ့ကံအတွက်ယုံနေတာနဲ့တင်သူညံတော့လို့များတော့တညမျိုးစံကောင်းတယ်သူချူရေးသားဝင်ခြင်းနဲ့ဝင်လို့မရဘူးဘာဖြစ်လို့ဒါရေးကြည့်တယ်လေဒါရေးမကြည့်ဘူးရေးမကြည့်ဆိုလုံးဝမဟုတ်ဘူးရေးကြည့်တာမှန်တယ်ဒါပေမဲ့ဒီထက်ပိုရေးကြည့်တာကိုဘယ်တလုံးလုံးမလို့သူလဲဆိုဟာငင်းနေရစံအများရှိတယ်ဘာဖြစ်လို့ကံမကောင်းခဲ့ဘူးလေအဲ့ဆိုရင်တင်ရဘယ်လိုတော့ထိုင်ပါလေပြန်လို့မဟုတ်ဘူးခဏတော့ကတည်းကဝိုင်းထောက်ပတ်မှာအဲ့ဒါဥစ္စာကကံလဲကောင်းမှုလို့လဲညံလဲကောင်းမှုလို့လဲဒါပေမဲ့အကိုကရှိတာကိုပြောပြတာပါအဲ့ဆိုတော့ညံကောင်းပြီမဲ့ကံမကောင်းတော့ဘဝရှုံးရတယ်ကံကောင်းပြီမဲ့ညံမကောင်းတော့ဘဝမှားတယ်ဘာမှမကောင်းအဲ့ဒီပုံကိုယ်ကဘာဖြစ်လို့ဆိုရင်ဒွိလို့ခေါ်တယ်နော်အမှန်လေးလုံးအဲ့ဝိုင်းလေးကိုဆက်ပြမယ်ဒါ၄တောင်ကတိဟဲ့ဒီဝိုင်းလေးပေါ့အဲ့ဒါကဒွိဟေဒ်ဘာရော့ရော့သွားလဲဆိုတော့သူရနိုင်တဲ့အခြေအနေကရော့သွားတယ်ဇန်မက်ဖို့မရနိုင်တော့ရှုံးပြီဒါပေမဲ့ဘဝအခြေအနေနဲ့ကြည့်မယ်ဆိုတော့မရှုံးဘောတန်တရာနဲ့ကြည့်မယ်ဆိုရင်ရှုံးတာဘောဒါကြောင့်ကံလောက်တဲ့အခါမှာတစ်ခါလောက်တာမှန်ပေမဲ့တသက်မကတဘဝမကတန်တရာမကစားနိုင်အောင်သုံးနိုင်အောင်တတိကောကောင်းလို့ရတယ်တတိမကောင်းလို့တတိကအားနဲ့တော့ရေးတာလေနည်းနည်းလေးမထင်ထင်လေးရေးတယ်လေမမြင်သေးဘူးဆိုမှမြင်ပြီလားမမြင်သေးဘူးဆိုမှမြင်ပြီလားမြင်သေးတယ်လူမြောင်ထပ်ထပ်ရေးနေရတာလို့အလုပ်ကရှုပ်သွားတာအစားခက်ကနေပြတော့တတိကောင်းကောင်းနဲ့တခါလေရေးမယ်ဆိုရင်မမြင်ပါဘူးပြောစရာမှမလိုတာအခုလူမြင်ခံခြင်းတော့မဖြစ်လေအာလုံးလဲလောရတယ်ကျိုးလဲကျိုးအာရှုံးရှက်ခန့်ရပဲအဲ့ဆိုဒွိရဖြစ်သွားတာ ਨੇ 1 3ชอบคงดุ้ยให้ผิดตาเนี่ยฌานเยแม่ผู้อยากขึ้นมีชื่อออกคว้าพี่เอาละมั้ย4เนี่ย10 4เนี่ย10 4เนี่ย10ก็บาผิดมาแล้วจิไล่4ကိုจิมั้ยต้มน้ําตาอุบัติกาเผยท่าได้เนาะแกนเนี่ยจิมั้ยญานแหละไม่กล้าแกนแหละမကောင်းဘူးပါချန်သေးတော့ရှစ်ကြည့်လိုက်ညာလည်းမကောင်းကံလည်းမကောင်းမကောင်းဆိုတာမပြည့်စုံတာပြောတာနော်ခါကြမကောင်းဆိုတာအပယ်ကျမလို့ထင်မဟုတ်ဘူးညာလည်းမပြည့်စုံဘူး
ကံလည်းမပြေစုံဘူးဉာဏ်မပြေစုံတော့အဲ့ဒီအတိရဖို့အတွက်တအားကြိုးစားရတယ်ကံမပြေစုံတော့စားစရာ၄စရာရဖို့အတွက်တအားကြိုးစားရတယ်အဲ့လိုကြိုးစားနေနဲ့လွန်မြောက်မှုငြိမ်းချမ်းမှုရှာလို့ဥမာတွေ့နိုင်မှာလောက်ချင်းမမို့ဘူးနိုင်ငံเจ้าနေတဲ့လူရှိတယ်လေလောက်ချင်တာပေါ့ရေးသံဝင်နေတာပေါ့မရဘူးသူတနေ့မှာခွင့်ပေးတာ10ရက်15ရက်ပဲပေးတာလေဝင်ကြတာတလားတရားစကံလောက်ထွက်ပဲအဲ့ကြောင့်ပြင်အောင်လုပ်ခဲ့ပါလို့ပြောတာအဲ့ဆိုတော့အခု4 8ညံလည်းမကောင်းကံလည်းမကောင်းတော့ဘာဖြစ်မှထင်လဲလူတွေကလေမသိလို့စွန့်အားအနာမကြာစွန့်အားနာမကြာပြီးတော့မသန်မစွန့်ဒါပေမဲ့သူတို့အတော့နှုံးကအဲ့လိုမဟုတ်ဘူးနော်မသန်ပေမဲ့စွန့်တယ်ဦးဇင်းတော်မသန်မစွန့်ဆိုတော့တခြားကြည်ပြောတာမဟုတ်ဘူးနော်ရန်ပြောတာမဟုတ်ကိုကိုယ့်ဘက်ကိုလည်းကာသေးတယ်ဗျအခုခေတ်စကလုံးကြီးကကြောက်စရာအာဖုန်းကြီးကဘာဖြစ်တယ်ညာပြန်မဟုတ်ဘူးကြည့်လိုက်သန်တယ်ဆိုတာ physically ပြောတာ physically သန်မသန်ကြည့်လိုက်သာတဲ့ခါတွေကသာတဲ့ခါတွေကသူမြောက်ခိုင်းမှလုတ်တယ်ဆိုကြတဲ့ဒီခန္ဓာကိုယ်ကမတန်လို့ဘောမစွမ်းဘူးတဲ့ဟာလေညံ mentally စိတ်ရှိတယ်အဲ့ဒီစိတ်ကိုသုံးနိုင်စွမ်းမရှိဘူးတဲ့ကုသလုံတော့ကအဲ့ဆိုကုသလုံတော့ကစိတ်ကိုသုံးနိုင်စွမ်းမရှိတော့ဘဝပြန်ရတဲ့ကောင်အဲ့စိတ်သုံးလို့မရတော့ဒါကြောင့်မို့ယူနှန်းနှန်းမတန်မစွမ်းဖြစ်ကုန်တာဒါဆိုရှင်မြတ်ရေ singleတချို့တချင်းဆိုတော့ကောင်းတယ်ကောင်းတာပေါ့ပါးစပ်ရှိတာတချင်းဆိုကောင်းမှာပေါ့ပါးစပ်မလို့တောင်းစားနေရတာပဲလေသွားနေရတာပဲလေပြီးဆုံးမှာပေါ့ဒါဆိုရှင်ပြရဲ့ဒါချမ်းသာတဲ့ပုံကမရှိဘူးလားရှိတယ်အာလောဘစေတနာသူများပြောလို့လောက်တာမှန်ပေမဲ့ရဲရဲရိုးရိုးကိုလှူတာရောရောအကန့်ရိုးရိုးပြန်ပြီးတော့လေချမ်းသာသလားမမင်းနဲ့ဒါပေမဲ့ညံမရှင်ဘူးကံမကောင်းဘူးဆိုတော့လေကောင်းတာတိတ်မကောင်းဘူး။အိုးအဆောင်ချောင်းအများကြီးနဲ့လေခန္ဓာကိုယ်မတန်မဆွမ်းပြီမဲ့အဆောင်ချောင်းအများကြီးနဲ့ချမ်းသာလိုက်တာ။ဒါပေမဲ့အဲ့ချမ်းသာမှုသူတော့လို့ရသေးလား။မကြည့်ပါလား။လောက်ချလေးကန်းကို။ဒါကြောင့်မို့စလို့အာရောသာအာလောဘဆိုတဲ့ဒွိနှစ်ခုတည်းနဲ့မလုပ်ပါနဲ့။တိသုံးခုလုပ်ပါ။အဲ့မနေ့ဖန်တယ်ဦးစင်တော့ဒါ intro ပဲ။ဒါဆိုကိုလုပ်တဲ့ကန်းကိုပြန်ကြည့်။တိပြီးလုပ်ခဲ့သလား။တုံးမငင်းငင်းညံ့ညံ့လုပ်ခဲ့သလား။ငင်းငင်းလုပ်ရင်အာရောဒတတိယအကောင်းတယ်အဲဆိုရင်တမာတိရှိတဲ့အတွက်ဆံရနိုင်တယ်ဒီတိုင်းပဲတရားအောင်ထိုင်တဲ့အခါမှာသိခံပြီးတော့ရအောင်ထိုင်ခဲ့သလားထိုင်ခဲ့တဲ့ဆိုရင်အဲ့ကံကပြန်ပြီးမယ်လုံးရမှုကိုပြီးမှာဒါပေမဲ့လုံးတဲ့ပုံမှာမူတည်တာနော်မလုံးရင်တော့မပြီးဘူးထုံးစံပေါ်ပြမလုံးပဲနဲ့တော့ဘာလို့ပြရမှာတော့ဘုမပြီးမှာပေါ့အဲ့တော့မမေးပါနဲ့ဒါဥစ္စာလို့အပြီးတမာကိုအခြေခံပြီးပြောတာပထမဆိုတော့အပြီးတမာကတကယ်တော့ပထမနဲ့ပြီးမှာပဲသူကကြယ်လွန်တဲ့အတွက်တော်တော်မသိညဘူးပထမသင်တယ်လွတ်လွတ်ကိုပဲဟေဒိုဘေးဆက်ဟေဒိုတဲ့လာအာနာအာနာဒါပဲမလုပ်ပါနဲ့ဘုံကနှစ်ခါမရဘူးကန်းတဲ့နှစ်ခါမကောင်းဘူးဒီနေ့မှသာသနာနဲ့နှစ်ခါမကြုံဘူးတစ်ခါလေးကြုံတဲ့အခါမှာတရားသင်ဖို့ဒါကြောင့်ကိုစင်ဆုံးဖြတ်လိုက်တာချမ်းမဟုတ်ဘူးအရင်ကဆိုခမမြန်သင်တယ်ဘယ်မှာသင်ဖို့တဲ့လူတွေပါပြီးသားဆိုတော့ပိုလွယ်တာပေါ့နော်ဒါပေမဲ့အခုကဘယ်သူမှလည်းမသိဘူးတကယ်ကိုတင်းတဲ့လို့ခေါင်းမြင်ရဖို့မသိဘူးဒီနေ့တော့မှလာသွားသေးတယ်ဧည့်သည်တွေပထမတင်းတဲ့တက်နေဧည့်သည်တွေတခါမှလည်းမြင်ဘူးလေမြင်မှုမှတင်းတာမဟုတ်ဘူးလေဒါမှမဟုတ်သူတို့တင်ဖို့လားကိုမတင်ဖို့လားကိုမသိဘူးအဲကြောင့်မို့ဆိုအကုန်ပြည့်စုံတင်းတယ်ဆိုတာတခြားမဟုတ်ဘူးတင်ဖို့ပြီးသားပုံပေါ်တယောက်အတွက်တိကျသွားစေတယ်မတင်ဖို့တဲ့ပုံပေါ်အတွက်အတိရသွားစေတယ်အဲကြောင့်ဆိုအချိန်ယူဝေးတယ်ပထမရှော့မတွက်နဲ့ဒါကြောင့်ပထမတအားစွန့်လို့တဲ့အတွက်ဖះရဲ့ခန္ဓာမှာရှိနေသွေးသားတက်တယ်တက်လို့ဘာဖြစ်လဲရောင်ကြီးတော့ထွက်တယ်ဆိုတာစဉ်းစားရတာအကံရဲ့တတိတွေကောင်းလို့ကံကိုတတိကောင်းအောင်မလုပ်ပဲနဲ့ကိုယ်ကဘလို့တတိကောင်းမှာလဲချမ်းသာတယ်ဆိုတာလေချမ်းသာတဲ့ပုဂ္ဂိုလ်မှာတတိရရှိတာပဲငါစင်ရတာမဟုတ်ဘူးကံတတိကောင်းတော့ကိုယ်ကတတိကောင်းရတာချမ်းသာတဲ့ပုဂ္ဂိုလ်လေဒီတိုင်းပဲအရောသာတတိကောင်းတော့လေအော်သူများယောဂဖြစ်နေငါယောဂမဖြစ်ဘူးတောင်းဆန်မလို့ဖြစ်လာတာဒီတိုင်းပဲအမောတတိကောင်းတဲ့ပုဂ္ဂိုလ်သူများသာမသိငါသိနေတယ်ကိုကိုကိုယုံကြည်လာတာအဲ့ဒါတတိကောင်းတဲ့ခေါ်တာဒါပေမဲ့တတိကိုကောင်းကောင်းလုပ်မှတတိကောင်းတာတော့မကောင်းမကန့်လုပ်ခွဲလုပ်ခွဲတော့တတိကမကောင်းဘူးဗျပြင်ပါတော့အထိတ်မကြံတော့ပါဘူး
တဏ္ဍပြီးမဲ့ချိန်ပြောတာမဟုတ်ဘူးလေမဲ့ချိန်ကိုပြောတာမကြံတော့ဘူးဟာလေနောက်ဘဝမှာလာပြီးတော့လူငယ်လေးနဲ့လာနေမှာလားဟုတ်တယ်စာသင်ခန်းထဲမှာဘာဖြစ်မလဲပျော်စစ်ဖြစ်မယ်ချိန်ဖြစ်မယ်ရင်ကောင်ဖြစ်မယ်ပြီးရင်အိမ်မြောင်ဖြစ်မယ်စကူးမရင်နဲ့နောက်ဘဝကိုမမြုံနေမှာနဲ့အခုဘဝကိုကောင်းအောင်ကြိုးစားပြီးသွားလိုက်ပါဒီပြောတဲ့ခါမှာပေါ့နော်ဒီနောက်ကြလေးပြောတဲ့ခါမှာချိန်ရနေတော့နေနေဒီအားပါလာလေဒေါသထင်မှလဲဆိုရသေးတယ်ဟမ်မဟုတ်ပါဘူးဒေါသမဟုတ်ဘူးဘာမှဒေါသပြည့်စရာမလိုဘူးအားလုံးကိုတပြေးညီသိစေချင်ပါလေနောက်ထပ်ပြန်တွေ့တဲ့အခါမှာပြည့်စုံတဲ့အချိန်နဲ့တွေ့ကြပါမပြည့်စုံတဲ့အချိန်နဲ့ပြန်တွေ့ရင်တကယ်ချင်းဖြစ်နေပါစေအောင်သူရဲ့မပြည့်စုံမှုကြည်ဓာတ်နဲ့စိတ်ဆင်းရဲရတယ်တကယ်ချင်းရင်မင်းဖြစ်ဆိုးလာရလားလူချင်းဘူးအဲ့ဒါဒီလိုနဲ့တွေ့ချင်းဘူးမင်းငယ်အာဘယ်လိုဟာတကားကြီးဟုတ်တယ်ဗျာရှင်မသိတော့ရှင်မအာဘသိခဲ့တာလေအခုကျဘယ်လိုဖြစ်ဆင်းနေတာတော့နာမဖြစ်ဘူးဘယ်လိုချင်းဘူးမတွေ့ချင်းဘူးဒါမှကံမတွေ့ချင်းလို့မရဘူးသူမတွေ့ချင်းလို့ရတယ်ဒါကြောင့်ကံကိုပြင်သွားပါလူပြင်တာနဲ့လှပါတယ်ကံပြင်ပါလူတွေကကံမသိလို့ကံမပြင်တာနော်အဲ့ဆိုရင်ကံကိုပြင်လိုက်တဲ့အတွက်မပြည့်စုံတာဘာမှမရှိဘူးအခုကံပြင်တဲ့ပြင်ဖို့အတွက်ဉာဏ်ကိုဦးဇုံအခြေခံပြီးပြောခဲ့တယ်။မနေ့ပန်ကြာရင်ထပ်လာမှာပေါ့။ဒီနေ့အဒေါ်တာဟိပြီးပြီလို့မှတ်လိုက်တယ်။မပြီးလို့လည်းမရတော့ဘူး။တော်တော်လေးချာနော်။အဲဆိုရင်လုပ်ရင်ရတယ်ဆိုတာကိုမမေ့ပါနဲ့။ဒါဆိုရင်ကောင်းတဲ့အကြောင်းတရားပြည့်စုံအောင်ဆိုရင်အကြောင်း၃ခုပြည့်စုံအောင်မယ်။ဒါနလုံးနဲ့မလုံးတော့ပါဘူး။သီလဆောက်တည်ရုံနဲ့လည်းမလုံးတော့ပါဘူး။ဘာဝနာပွားဖို့လိုတယ်။ဘာဝနာလို့ပြောတာနဲ့လူတွေကတရားထိုင်မှလို့ထင်တယ်မဟုတ်ဘူး။ဒါနလုပ်လည်းပဲဒါနရဲ့အကြောင်းနဲ့အကျိုးကိုသိပြီးတော့တိလာဆောက်တဲ့အခါမှာလည်းတိလာရဲ့အကြောင်းနဲ့အကျိုးကိုသိပြီးတော့လုတ်ပြီးဆိုရင်တော့အဲ့ဒါဘာဝနာပဲ။ပွားလာတာလေ။နော်အဲ့ကြောင့်ဒါနာလုပ်တဲ့အခါတိလာဆောက်တဲ့အခါမှာအတိကိုဘယ်လိုထည့်ရမလဲဆိုတော့ဥစ္စာတတ်နေတယ်လို့ပြောခဲ့ပြီးပြီ။မနေ့ကအစားပြီးတော့ထပ်ပြောပြအောင်မှာပေါ့နော်။ဘယ်လိုထည့်ရင်ဘယ်လိုချိုရမလဲဆိုတာပြောမယ်ဆိုရင်တော့ပြင်ကြည့်လိုက်၊တင့်ကြည့်လိုက်။မရစရာအကြောင်းမရှိဘူး။နောက်ဘဝကြမှာဂျေဇုလာတင်လက်ပေါ့။မှန်လိုက်တာ၊မှန်လိုက်တာ။နော်ဘယ်နေပြောနေလဲဟိုအောင်နေပြောနေမှာမကြဘဲနေမှာဆိုတော့နော်ခြုံစားပါဗျာမဖြစ်နိုင်တာဘာမှမရှိပါဘူးနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာမိမိတို့ရဲ့ပစ္စည်းဥစ္စာများကိုအာလောဘစေတနာနဲ့ဒါနဖြစ်အောင်လုပ်ကြပါမိမိတို့ရဲ့ခန္ဓာမှာရှိတဲ့ကာယကံဝစီကံများကိုအဒေါသစေတနာနဲ့သီလပြည့်စုံအောင်ဖြစ်ခြင်းကြပါပြီးတော့မိမိတို့ရဲ့စိတ်ကိုအမောဟစေတနာနဲ့သိအောင်ကြည့်ကြံကြုပ်ကိုအားထုတ်ကြပါအာလောဘအာရောသာမောဆိုတဲ့ဟိတ်တရားသုံးပါပြည့်စုံပြီးတော့တိဟိတ်ဖြစ်စွာနဲ့တစ္ဆာလေးပါမြတ်တရားကိုပဉ္စတင်တင်သိမြင်ပြီးတော့ဖျားဆာရှိတဲ့အရိယသူတော်ကများမျက်မှောက်ပြုတ်ဖြစ်တဲ့နိဗ္ဗာန်ကိုလှင်မြန်စွာမျက်မှောက်ပြုတ်နိုင်သောသူတော်ကများဖြစ်ကြပါစေကုန်သတည်းOja dadene siren teitedu Oja dadene siren teitedu Oja dadene siren teitedu Tadu. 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 Tadu